그러겠습니다. 선생님, 안 하고요. 오케이. 아직까지 건네 빠뜨려 마저 너 뒤로 왔구나, 너. 아직까지 내일 문제지 나가러. 내일 좀 차단 시시라도 밥이 나서 마마 끌어래 진짜마 배안산에 뒤로 와라 먹고 좀. 다음으로 아주 되게 시리얼스비. 아래 다섯 집에. 애기 말타는 게냐 두 산에 비비다래. 미라이면 미라이다. 아미라이 미리야. 다음에 산에 미라이 거 피피매. 把看一下了，谁交进来？谁谁进来？谁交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 进来？他看需要力量么高，力量么高，需要帮大帮忙是吧？谁看下来？哎，你谁看的下来？没看你一千万嘞，三千米的路，谁看你嘞一千万嘞？迷你大呗，但是三千米的呀，半个时间嘞。当然了，不要看三千米的呀，半个时间嘞。那那力量比别家细了。是啊。在哪啦？没人啦。没人。啥干嘞？手机，老马别别在么时间啊？不要看三天没见，那不要看什么别点进来干那啥，爱人不要了。老马爱人不要钱，老马，爱人你你们不要嘞，奶奶你让弄啥？没交上来，啊，上来手机不要没交上来 ，OK 咯？哎，你谁看你的钱？俺妈现在别都弄着苦了，最关键。都卡呗，是嘞，叫谁打的呀？是西子扬州啦，我这把是兄弟是江西啦，老我们西部哎，你讲，后面喏，第二句就是在讲嘛啥嘞？培养啊，不要讲那个点事，得看书啊，哪一面进入个培养的西方，是谁？哈利路亚。进入了一千年以后，不讲人培养，老讲好不咯？你讲哪样不讲？这农业前面有不高粱，你还不当不过？这农业撇清的，阿人阿里把那撇清有特别来不了嘛？啊，首先别来不了嘛？也许啊，单撇谁啊？培养啊？啊，当讲的什么？阿如下来培养的啊，撇多过，比你们少，都也撇清，单看啥了？这农业啊，吃的。那什么人啊？培养的跟也许个单么的路，对面就是路单么来的？哈利路亚，记得。也许我打麻将了，天天就那个皮鞋玩出来的，然后天天就那个东西嘛，三年没来的，不都玩出来的了？皮鞋啊，都给来的，第一季的弄来吃的，第一季的。看，今朝呢，今朝个今朝个皮鞋都看下，也许啊，单买打麻将来玩的是来同样，来同样 ，OK， 记住点呢 ，OK。但是等下偏跟西嘛，把门西来对不对？西，把根来对不对？根。但是等下比门西多来对不对？比门西大对不对？西多。对，讲嘛啥？平时我是不晓得，培养个期望高过的，培养个速当的，培养个奖赏个判断是哪个？啊，这根上就是比你的努力啊，老老那么好不？姑姑姑，俺妈脾气的，这个脾气啊，老往俺不能来纠缠俺，是来留意俺老母乖啊。培养个优秀的代表，看到一个别干净的代，俺个脾气在路得保保不了嘛。哎，你个别干净还保嘛？我那把鸡爪来培养我期望的人出来，哈利路亚。培养我别的嘛，钱干容易啊。培养不老高明的来是了。都个阿别给你们来看来一个叫，没有阿别给俺们纠察完了么？票务，这个路啊不是钱干的，阿别给俺都个白留给俺晓得。哈利路亚。阿门。培养个阿龙尼巴阿别给俺们咋啦？阿龙个别给俺们咋啦？阿龙。哈利路亚。阿门。还能对啥票务？你讲俺是看，这种亚得老钱的嘛，老得俺是老多少万喏？你讲俺是看。
်ဟာဒီຢာကြီးကတော့ကျန်းစာအုပ်လမ်းကြောင်းလို့ဘူးထင်ပါတယ်ကွအဲ့တော့မှကျန်းစာအုပ်လမ်းဒီရသေးတယ်ဆိုရင်တော့ရပါတယ်လားဆရာကျမကျန်းစာအုပ်တိုင်တာအလုံးမရလို့ပေါ့ဒါကျန်းစာအုပ်ကြီးဖတ်ချင်လို့โอเคလူကြီးကဒီလိုဆုံးမလေးဒီမိဒီကားကကျောင်းလာပေါ်စတဲ့အဆောင်နေဆိုတော့ကစီနေတယ်တော့အဆောင်နေဆိုတော့လူကြီးကပြောတာရှိတယ်ဒီလိုဆုံးတော့
ထင်ရှားစွာလောက်တာထင်ရှားစွာလောက်တယ်ဒီဘက်ကရှိတဲ့အဖြစ်ကိုမထင်မရှားလောက်တာခိုးတာခိုးဝဲလောက်တာပေါ့လေအပြစ်လောက်တာတင်မတူတာတူလားတူတယ်အပြစ်တူလားတူတယ်လုံးတူလားတူတယ်ဒါပဲกว่าပါလေအပေါ်ညာလောက်တာနဲ့ခိုးတာခိုးဝဲလောက်တာဒါပဲဟုတ်လားဟုတ်လားဟုတ်ပါတယ်ဒါဆိုရင်ရုပ်မျက်နဲ့အဖွဲတည်းအပေါ်ညာလောက်တဲ့အဖွဲပေါ့အတေရှိတဲ့အဖွဲကခိုးတာခိုးဝဲလောက်တဲ့အဖွဲပေါ့ဟုတ်လားဟုတ်လားအခုထောင်ထဲမှာလူတွေမရှိလားရှိလားရှိပါတယ်ဘာလို့အဲ့ဒီထောင်ထဲရောက်သွားပေါ်နေလို့တကယ်တော့မဆိုလူမီတို့ပေါ့ဟုတ်တယ်မဟုတ်လားဟုတ်တယ်လူမီတို့လေကျွန်တော်ဘာဖြစ်လို့မရောက်ပါလဲဒီလိုမျိုးလို့ဒါဆိုလူမိအောင်လုပ်တဲ့လူနဲ့လူမမိအောင်လုပ်တဲ့လူဘယ်သူကပိုတော်လဲခုလိုအရင်ချင်းရှိရတယ်နဲ့ပြရတာဝမ်းသာပါလေမထင်ရပါဘူး Okay ကဲဒါဆိုရင်ထင်ရှားတာလုပ်တယ်ဒီကမထင်မရှားလုပ်တယ်ပတ်ဝန်းကျင်အကြည့်လိုက်ရင်ဒီဘက်ကလူကိုကြည့်လိုက်တစ်ချိန်လုံးမကောင်းတာပဲလုပ်တယ်မဟုတ်လားဟုတ်လားဟုတ်ပါမကောင်းတာပဲလုပ်တယ်ပောင်းဝဉာဏ်ကြည့်လိုက်ဒီဘက်ကတော့တစ်ချိန်လုံးသူပါပဲလုပ်နေတယ်။ကောင်းတာ။ကောင်းတာ။ကောင်းတာ။လုပ်နေတာ။ကောင်းတာလုပ်နေတယ်။လောကမှာနှစ်ဖွဲ့ပဲရှိတယ်။မကောင်းတာလုပ်တဲ့လူနဲ့ကောင်းတာလုပ်တဲ့လူနှစ်ဖွဲ့ပဲရှိတယ်။စိတ်ချရနှစ်ဖွဲ့ပဲ။အဲ့တော့ပောင်းဝဉာဏ်ကနေကြည့်တဲ့အခါမှာဒီဘက်ကတော့မကောင်းတာပဲတစ်ချိန်လုံးလုပ်နေတဲ့အတွက်ကြောင့်ပောင်းဝဉာဏ်ကသူ့ကိုလူဆိုလို့သတ်မှတ်လိုက်ကြတယ်။ဒီဘက်ကလေသာတစ်ချိန်လုံးပတ်ဝန်းကျင်ကကြည့်တော့သူကခိုးတောင်ခိုးဘက်ကိုကောင်းတာလုပ်တာဟုတ်မကောင်းတာလုပ်တာဟုတ်လူရှိမှကောင်းတာပဲလုပ်တာဖြစ်တဲ့တကြောင်လူတွေကသူ့လူကောင်းလို့တမုန်းလိုက်တယ်ဘလို့တမုန်းလိုက်လဲလူကောင်းလူဆုံးနဲ့လူကောင်းနှစ်ဖက်ရှိပါပြီနှစ်ဖက်ရှိပါပြီဟုတ်တယ်ကဲတခြားကြည့်နော်လူဆုံးနဲ့လူကောင်းနှစ်ဖက်ရှိပါပြီဒါဆိုဒီဘက်မှာရှိတဲ့လူကလူဆိုးလို့ပတ်ဝန်းကျင်ရတယ်ဘာကြောင့်တမုတ်လဲဆိုတော့အဲ့ဒီလူရဲ့မကောင်းတဲ့လုံရက်ကိုကြည့်ပြီးတမုတ်တာဘာကိုကြည့်ပြီးတမုတ်တာလဲလုံရက်ကိုကြည့်ပြီးတမုတ်တာသူရဲ့မကောင်းတဲ့လုံရက်ဘာလဲပြောချင်လို့အန်တော့သူတက်ရစိုးတယ်ကြည့်ပြီးအကုန်ပြောပါဟမ်ပြောချင်ခိုးတယ်ဘာလဲလိန်နေတယ်တက်တယ်ဟုတ်လိန်ရမညာနဲ့တော့ကိုယ်ရတက်တယ်လိန်နေအပြစ်မားတယ်ဗာညာဟောဗျာထားတော့နော်ပြစ်မားတယ်ဒါဒီဘက်ကလူရဲ့မကောင်းတဲ့ဘာတွေလဲလူရဲ့အဲ့စကလုံးတွေမှတ်ထားမကောင်းတဲ့ဘာလဲလူရဲ့လူရဲ့ဒီဘက်မှာရှေ့ကဘာလုပ်လဲကောင်းတာဘာလုပ်လဲဘာတွေလုပ်ကောင်းတာတွေလုပ်ပဲလူကလုပ်ပဲချမ်းသာဟုတ်တယ်ချမ်းသာမဖိုင်နဲ့ဖတ်တယ်လို့ပြောရတယ်ဆွတ်တောင်းနေဆောက်ဆောက်နေအစာရှောင်တယ်ခါလေးအစာရွှေ့တယ်ပေါ့နော်ဟုတ်ကဲ့ထားလိုက်ဒါသူ့ရဲ့ပါရည်လေကောင်းတယ်လုံးရက်ကောင်းတဲ့လုံးရက်အဲ့ဒီမှာရှိဒီဘက်မှာရှိတဲ့လူကအဲ့ဒီမကောင်းတာတွေအားလုံးကိုသူဘာနဲ့လုပ်တယ်လဲဆိုတော့ငါနဲ့လုပ်တယ်ဘာနဲ့လုပ်လဲငါနဲ့လုပ်တယ်ကဲတော့ကြည့်အောင်ငါခိုးတယ်ငါခိုးတယ်ငါတက်တယ်ငါနေတယ်ငါပြတ်သွားတယ်ဘာအောင်မလဲပေါ့ပေကောင်းမှပြီးမှဆိုင်ဘာသူလောက်တာလဲငါလောက်တာမကောင်းတာရအားလုံးသူဘာနဲ့လောက်တာလဲဘာကိုဘိုးပြထားလဲငါအဲ့ဒါကို self center လို့ခေါ်အတ္တကိုဘိုးပြထားတာဟာလေဒီဘက်မှာရှိတဲ့လူကြတော့မကောင်းတာလို့လားကောင်းတာလို့လားဒီအချက်နဲ့ကြားတာကလက်ခံတာလက်ခံတာလက်ခံတယ်တိတ်လက်ခံတာပေါ့သူကတစ်ချင်းလုံးဒါပဲလောက်တယ်သူကြည့်လိုက်စူပဲတောင်းနေတာကြမ်းသာပတ်နေအစာချောင်းနဲ့အာထုစာပေါင်းနေတဲ့တိတ်ကောင်းတယ်ဒီလူကမကောင်းတော့ငါနဲ့လေသူကျတော့ကောင်းတာပါနဲ့လို့ကျွန်တော်နဲ့လို့တာငါတို့တလည်းခါလေးတော့ကျွန်တော်ဖြစ်တယ်ဆိုတော့ပြောရတာငါပါပဲဆရာငါတို့ကမှကျွန်တော်တို့ပြောတာငါတယောက်တည်းရှိတယ်ဆိုတော့ပြတ်ကြည့်ဒီလူကကောင်းတာပါနဲ့လို့လေအဲ့တော့သူတို့နှစ်ယောက်ကဘာမတူဘူးလေတကယ်ကိုဒါမှမဟုတ်ဘူးချေတယ်လိုက်စောဒီနေရာနဲ့ပတ်သက်ပြီးကျွန်တော်ပါလိုက်စောနော်ဖြည့်ရတူတယ်ဖြည့်ရတူတယ်လုံးရမတူဘူးလုံးရမတူဘူးဟိုဖြည့်ချက်တူတယ်ဟိုဖြည့်ချက်တူတယ်နားဆုံးတူတယ်နားဆုံးတူတယ်ဒါပြောမယ်ဖြည့်ရတူတယ်ဖြည့်ရတူတယ်လုံးရမတူဘူးလုံးရမတူဘူးဟိုဖြည့်ချက်တူတယ်ဟိုဖြည့်ချက်တူတယ်နားဆုံးတူတယ်နားဆုံးတူတယ်တက်ကြောကြည့်ပါဖြည့်ရတူတယ်
ရတူလေတူရမလို့ဘူးဘုံဘုံပြချက်တူလေတူရမလို့ဘူးအဲဆုံးပြောမယ်ဖြစ်ရပြီလေဆံမြတ်ဆုံးမှာမဖြစ်တာကြည့်တူတူပဲလေ။ဟုတ်ပါဘူး။လူကောင်းဖြစ်တာကြည့်တူတူပဲ။လောက်ရမတူဘူးဆိုတာကတယောက်ကမကောင်းပါဘူး။တယောက်ကဟုတ်ပါဘူး။ဘိုးဖြစ်ချက်တူရဆိုတာကမှန်ပါဘူး။ဒါနဲ့လောက်တာကြည့်အတူတူပဲ။လမ်းဆုံးတူရဆိုတာမြတ်ဆုံးလုံးတည်ပြီးရင်ရရဲသွားတာ။ကဲဒီဘက်ကလူကဘာဖြစ်နေငရဲလို့သွားမှာတည်ပြီးရင်ဆိုဖြစ်ဒီဘက်ကလူကျတော့တည်ပြီးရင်ဘာဖြစ်နေငရဲလို့သွားမှာလဲ။မှန်ပါဘူး။ကဲဒီဘက်မှာရှိရလူကတည်ပြီးရင်ဘာလုပ်ပြီးငရဲသွားမှာလဲ။ခိုးပြီးတော့မှငရဲကိုသွားမှာဒီဘက်မှာရှိတဲ့လူကတည်ပြီးရင်ဘာလုပ်ရင်းနဲ့ငရဲသွားမှာလဲကျန်တာဖတ်တဲ့သူတရားဖြစ်နေငရဲကိုသွားတေချာမှတ်ထားပါကျွန်တော်တို့ရဲ့လုံရက်တရားငရဲနဲ့ကောင်းတယ်လုံးဝပန်းချမှာမဟုတ်လူဟာကိုယ့်ရဲ့ဘာပဲကောင်းနိုင်တယ်လားလုံရက်ပဲကြောင်းနိုင်တာကြက်တနာကျွန်တော်တို့ကအဲ့ဒီလုံရက်ကောင်းသွားတာကိုကယ်ပြင်းခြင်းနဲ့သဘောပေါက်တာအဲ့ဒါရည်ရည်လည်းလည်းမှားတယ်တရားမှတရားမှအဲ့ဒီ virus ကတိတ်ကြောက်စရာကောင်းတယ်ပြင်လောကမှာတိတ်ကြောက်စရာကောင်းတယ်ဒီနေ့ဆရာဆိုတဲ့ပုံမညာကပါမှာအောက်လူတို့ရဲ့ကံမှုကိုကြည့်လို့မှတမန်တရားအမှန်ကိုပြောတော့တိတ်ဝမ်းနေစရာကောင်းတယ်ပြောတော့အဲ့ဒီလုံရပြောင်းသွားတာကယ်တင်ရင်းလုံးဝမဟုတ်ဘူးတစ်ဆက်မှမဟုတ်ဘူးကယ်တင်ရင်းဆိုတာလူစုကနေလူကောင်းဖြစ်သွားတာပြောတာလုံးဝမဟုတ်ဘူးလူကောင်းကနေလူသိဖြစ်သွားတော့ပြောတာ။ဟာလေလုယ။အာမင်။ဒါဆိုကျွန်တော်တို့အဓိကလူကလူကောင်းဖြစ်ဖို့လူကလည်းလူသိဖြစ်ဖို့လူကလား။လူသိဖြစ်ဖို့။ဒါမဲ့ကဘာမှာအယံဝင်နေစားကောင်းတယ်လူတော်တော်များများဘာဖြစ်ဖို့လဲစူးစမ်းနေကြတယ်။လူကောင်းဖြစ်ဖို့လူက။မိဘရဲ့ကိုသားသမီးကိုဆရာသမားရဲ့တပည့်တွေကိုလူဆိုးကလည်းဘာဖြစ်မှညှော်နေကြတယ်။လူကောင်း။အေးငငယ်တော့ကျွန်တော်ကြောင်းလာတဲ့ချင်းဆိုတာမိမိကိုကိုကောင်းအောင်ကြိုးစားတယ်။မိမိအတန်းကောင်းအောင်မိမိကြောင်းကောင်းအောင်နောက်ဆုံးမိတိုင်းပြည့်ရွယ်哦好了那把这样做下来。哦好了那把这样做下来。刚刚来说多了。刚我做下来说多了收购做下来说多了。刚我做下来说多了。刚我做下来说多了。把老表说了对了。这些都不拿上去的啥大了没样子。刚跟学皮的要提提前都说你。那这些还说你。就这些年的啥大没跟你的用了。ကိုတော့လံပြမီးစွာတော့ဖျားပိုင်းတော့ဆိုဟာမင်းတို့ဖျားပါတော့ကြံတောင်းတောင်းနဲ့ပိုင်းတာလားဆိုတော့โอเคဟုတ်ပြီအဲ့တော့မတော်စဉ်းစားမှလားအခုဒီမှာကြည့်ဒီဘက်ကဒီဘက်မှာရှိတဲ့လူကခါတော့ပေါ်လေးမှာမောင်စိုးကြီးတယောက်ရှိတယ်။အမေလိုက်တဲ့မောင်စိုးပေါ့နော်။ကြားဘူးလားမသိဘူး။အမေလိုက်တဲ့မောင်စိုးကြီးတယောက်ရှိတယ်။အဲ့မောင်စိုး sorry ရတဲ့တပါရှိတယ်။တော်တယ်မှာရတဲ့။အဲ့ရတဲ့ကတော့တရားကျင့်နေတဲ့ဆင်း။တရားကျင့်နေတဲ့ဆင်း။သူ့ရဲ့ခန္ဓာကိုယ်မှာလာလာတဲ့ခြင်ကိုလေ။ရက်တက်ဖို့တော့လည်းလင်းနေတာမဟုတ်ဘူး။ပါဏာတိပါဏာဘုရားလေးတက်ခံတဲ့တမာရိယာမြေပါဏာပေါ့နော်။သူတော်သက်ကိုတက်ခြင်းကလည်းရှောင်ခြင်းပါရေးဆိုတဲ့အဋိဌာန်နဲ့တတ်တော့စားပြီးမှခန္ဓာပုံမှန်လာတဲ့ခြင်းကိုရိုက်တဲ့ပုံတော့လေနဲ့တော့ပုံတော့ခြင်းကသွေးပါမတို့သူထားပြသွားတာအဲ့လောက်တိအကျင့်ကိုအမှန်တန်လိုက်တဲ့ပုံကိုတရားသူ့ရဲ့အကျင့်ပဲပြအရမ်းမြင့်လာပြီအဲ့ရသေးရှိတဲ့ဒေါ်လေးဘယ်လောက်ပါလဲဆိုတော့မဟုတ်ဆုံးတရားရောက်တာအမေလိုက်တဲ့မဟုတ်ဆုံးတွတ်ပြီးပေါ်တာတခါနေရတော့သူ့ရောက်တာလားအဲ့တော့အမေလိုက်တဲ့မဟုတ်ဆုံးမှာလက်နဲ့နှစ်ခုပါတယ်တူနီးတနတ်နဲ့တူရနေပါအဲတူမီတနတ်နဲ့ပစိပါလေခါကြမှာပစိတက်လက်ပါအဲ့တော့တော်ရဲမှာတွိုင်းရင်တော်ရဲလဲဝင်လဲဝင်လာပေါက်ပြလဲဆိုတော့တက်ပြီးလက်ပြီးပူပြီးပေါက်တယ်ခိုးပဲအချမ်းမှာကြာကြည့်ကြည့်တော့လက်လိုက်နေပါတွေ့ကြာလဲမင်းရညာစားလဲစားစားလဲဘာမီတော့မှာရုပ်ပြီးပါစားမိလို့ဆိုတော့တော်အိမ်မောကြတယ်ညာခါရဲအယုံတော့အိမ်မောကြတယ်သူစဉ်းစားတယ်တူမီတနတ်ကိုဖြုတ်ကြာလမ်းချိန်လာချက်ကောင်းတာမှထီရောတော့ဒီကောင်ကလာပြန်ကိုင်းတော့ဘာမှကြံမှာမဟုတ်ဘူးဘောကုန်ဘောตุ๊กสินะตอนนี้เราประมาณเราจะกันน้องท่องๆล่ะก็ทุกข์มันประสิทธิ์บาโลตุ๊กสินะคิดถึงว่าจ้างไอ้ตาละติเป็น2เป็นปูอีป่องนี่แหละโหแบบมาไอ้ตาโหอะมีอ่ะติเป็น2เป็นจ้าเนี่ยแบบกูถั่วนี่ล่ะชื่อตุ๊กสินะน่ะเซมายินน่ะก็ยังมา30สมัยแก๊กว่าก็ไม่เคยล้างชอบกันอยู่ก็อตาริจามโนก็ล้างชอบกันก็ตัวจานาก็
တဲ့ပြင်တဲ့ဘင်းဒီဘက်ကနေတော့ထွက်နေတဲ့အမီကိုဆွဲမယ်ခါပစိန်နဲ့ခုတ်တက်တယ်အကြံကြီးတာလူမီးတဲ့နက်ကိုပြန်လွဲပြီးတော့မှကြားတော့ဖြစ်ဖြစ်လမ်းကျောက်သွားတယ်ကြားလည်းမလို့ဘူးဒီဘက်ကနေတခါတဲ့ပြင်တဲ့ဘင်းရှည်စုံကကြားမျိုးဆောင်ဆွဲလိုက်ကြားလည်းအေးပြက်တာပေါ့သူ့ပြက်လက်ကတော့ကိုက်လို့ရလားဟိုဘက်ဒီဘက်လက်ကတော့ဘာခံနေလဲတဲ့ပြင်ခံနေတာဒါနဲ့ तू ကသူ့စိတ်ကိုထိုက်တိုင်းဘယ်ဘက်လက်ကနေအမီးကိုအဲ့နှစ်ချောင်းဆွဲထားတယ်လက်နှစ်ဖက်နဲ့ဆွဲထားတယ်ညာဘက်ကကိုလွတ်ဘယ်ဘက်ကအမိယုတ်ကညာဘက်ကဘာကိုဆွဲထုတ်လဲပစိဆွဲထုတ်မှာတစ်ဖက်ထဲဆိုကြောက်ဘလုံးမမနိုင်တော့ချက်ချင်းပါသွားတယ်ပြုတ်ပြက်ကန်လေးပစိကိုခါးနိုင်ခဲ့တယ်ပြဆွဲရတယ်ဘယ်ရောညာရောနှစ်ဖက်စလုံးကန်ရတာကြောက်တတ်လို့ရတာလွတ်လို့ရောဖြစ်လားတတ်ချင်းလွတ်ကြည့်ပါလားကြားတာခရင်ရဆိုကျေးဇူးတော်ချီးမွမ်းမိသားပါခင်ဗျအရာနဲ့စားသုံးတော့ပါအဲ့ဒါစင်နိုင်တော့သူ့အချိန်ကြီးတော့ဆိုးရတယ်။တင်းများပေါက်ချင်လူနေမသိဘူး။ကြားဆက်လို့ပါပါလိုက်လူဆက်လို့ကြားပြပါလားနဲ့ကြားနဲ့ဆက်နဲ့လူလုံဆက်ပဲချင်းပါနဲ့ဒိုင်လူကြီးတော့မရှိဘူး။ဒီလိုတနေလုံးကြီးနေရတာတော့မလွယ်ဘူး။ဆိုတော့လည်းမမြင်အောင်ဆိုတော့စဉ်းစားလိုက်ကြားနဲ့လူနဲ့နားနဲ့လူမျိုးကြီးကြောက်ကြည့်လိုက်စီနားနားတော့မသိဘူးလား။ဆိုတော့ညနေစားအောင်လည်းကြားပါဦး။ဒီမှာတန်းမှကိုအချင်းအားတော့လည်းရသေးရရောက်လာပါလေတော့။တွေ့ရောကဲဒီမှာရှိတဲ့ဒီကောင်ကတော့သင်သာရသေးဖြစ်မှာလို့ဟုတ်ဘူးသောတာကဖြစ်နေတာဆိုတော့စဉ်းစားလိုက်ရသေးတယ်ဒီကောင်ကမဟုတ်ဘူးအားရဝမ်းတော့အော်လားဟာရသေးခမရကိုဖျားဖို့လားပဲမြင်မြန်လားမြင်မြန်လားလုံးဝမကြောက်နဲ့ချုပ်ခါမှရှိတယ်ပစင်ဝနာဆွဲပြီးတော့မှကြောက်တတ်လိုက်လုံးဝမကြောက်နဲ့ချုပ်အမိဆွမ်းထားတာလုံးဝမကြောက်နဲ့တော့ရသေးပါပဲအောင်လေရသေးရသူတပားတက်စတာမတကောင်းတော့ဘူးကွယ်လွှတ်လိုက်တော့တရားဟုတ်လားမင်းဘာအတန်ပါလားမင်းဘာလွှတ်ရမလားငါတနေ့လုံးကင်ထားတာဘာညာတော့ဟာရသေးရတရားချလေးပြန်မပါလေရောမစောရှင်းလက်ပေါက်ကွယ်လားဟဲ့ခင်ဗျားတို့ရသေးရတရားနာမရှိဘူးဒါတော့နားမလည်ဘူးလူဘဝဆိုဘယ်လောက်ရခဲ့တယ်လဲကျောက်ကလူလေကျောက်ကတော့တနာတဲ့တယ်မှာခင်ဗျားရသေးချင်ပြီးတော့ဒါလောက်တရားချင်ပြီးတော့မှကျောက်လူဖြစ်တဲ့ကျောက်ကမတနာမနဲ့ထွက်သွားတာခင်ဗျားတို့ရသေးရအကျင့်နာမှလာတော့ရသေးရေးဒါလည်းဟုတ်တာပဲတက်ခဲ့တာပြာမင်းတို့အဲ့လိုကြမ်းတော့လဲငါခွင့်ရစိတ်တော့တက်ခဲ့တော့တာမဟုတ်ဘူးရတယ်ကိစ္စမရှိခင်ဗျားအမီးပဲခဏငါဆက်တယ်ခင်ဗျားအမီးဆိုတော့ပစ်ရှိရလို့ခံနိုင်အဲ့ဒီအဖြစ်ကကျုပ်ပေါ်ပဲရောက်စေကျုပ်ကခံနိုင်အဲ့ဒါနဲ့တခါလဲကြမ်းလာအဲ့ကြမ်းပြီးတော့ဘာဝင်ဆွဲလဲဆော်ဘူးလွတ်သွားတယ်တင်းသာလွတ်တဲ့မိုးဆိုးစင်ပါတော့အထက်ကျနေတာတနေ့လုံးဆွဲခဲ့တဲ့ညအရကားပဲစီးပွားတက်လို့မကင်ဘူးတိုင်ရဆိုတော့ဘာလုပ်လဲသလားအမှန်တကယ်ဆိုတိုက်ရမှာလေမဟုတ်ဆိုတော့ချာချာလေးပြီးထွက်သွားပါလေဟာဒီမှာဘဝနဲ့ရောပြိုင်တယ်နဲ့ပဲဘာမှရှိပါရဲ့ကြာကြာဆုံးစရာညဘာကိန်းတာဆိုအဲ့ဒါမှတန်လုံးအောင်ခါတဲ့ညအကုန်ထွက်တာထွက်သွားတဲ့တစ္ဆာမရှိတဲ့မဟုတ်ဆိုဒီပါရောဆဲရတာကမကားလေးအဲ့ဒါကိုကြားအောင်လေဒီကြားတော့ငင်းငင်းမနေဘူးဘယ်တော့ငင်းငင်းမအောင်ကြားတာဒီကြားတော့ငါတတ်လိုက်ရဆိုတော့သွားတယ်ဓမ္မကံလုံးမရှိတဲ့ကာယကံသီလကံဘောကံကာယကံဆိုတာကိုယ်ကံပေါင်းပြည့်ပြည့်ကဆောင့်ကန်နေလိုက်တာဒါကြောင့်အဲ့လိုဂျုံလုံးပေါ်ကျောင်းမှာရတယ်ဆိုဝစီကံဆိုတာနှုတ်နဲ့ပြန်ပါလားအင်္ဂါမိုးပေါ်မှာတော့စကြတဲ့ဂဲဖြစ်မှာပေါ့အောက်ကနေဘယ်မတားလဲဆိုတာဆဲသီးပြီအဲ့ဒါဝစီကံဟုတ်ပြီနော်ဝစီကံပြီးတော့မှမနောကံဆိုတာစိတ်နဲ့ပြင်မှာလူငယ်လေးကြောက်တော့လဲဆိုတော့ဆရာရဲတဲ့ကာယကံဝစီကံမနောကံသုံးခုထဲမှာကျွန်တော်ကမနောကံအကျယ်ဆုံးပဲဟုတ်ပြီလားဆရာကာယကံနဲ့ဝစီကံအနာနာပဲမှားလို့ရတာမနောကံတကဘာလို့ပါမှားလို့ရတာကျွန်တော်တော့မှကြည့်ရပါဆိုဆင်းမကြည့်ပါခုဒီမှာဒီကြောက်တော့ငါတတ်လိုက်ရဒီလိုတော့တေးတော့မှာပဲဆိုတော့ဗာကံရောက်သွားပြီဝစီကံရောက်သွားအဲ့ဒါမိုးစောပြောတဲ့တလားမိုးစောကရတဲ့ရင်တော့ခုနတရားချလို့ကျွန်တော်တရားရတော့ငါတက်ကမတက်ချင်းတော့ဆိုပြန်သွားဆိုတော့အဲ့တော့စင်ကသူများတက်ကိုတားကမောင်းညားစာကိုလက်တွေ့ကာယကံမြောင်းအချင်းချင်းတက်ခဲ့တဲ့မိုးစောနဲ့တစ်ချိန်လေးပဲဝစီကံလေးနဲ့ပဲတက်လိုက်တဲ့ရတဲ့နဲ့ပါကွာပါပါလေဒီလိုပဲဒီလိုပဲဆိုကြပါစို့အာ
မဆိုင်နော်ပြရပါတော့ကိုတော်မဆိုင်ရှိပါတယ်အဲကိုတော်မဆိုတော့ဒီရမော့နော်ကိုတော်မဆိုင်တီရမ်တော်မဆိုင်အဲဖုန်းလေးကျက်ကျက်ဆိုတော့ကေကေပေါ့ကေကေကျွန်တော်နာမည်ကချစ်ဖို့ဆိုတော့ CP CP ဆိုတော့ချက်မဟုတ်အဲ့တော့ကျွန်တော်နဲ့ကိုတော်မဆိုင်ထွန်းလေးကျဲကျဲကျဲကျွန်တော်ရဲ့၃ယောက်ကဆောင်းလွဲဖြစ်တယ်၆ပါးကဆောင်းလွဲဖြစ်တယ်၅ပါးကသလုံးအောင်ကြတပါးကဒီကြတပါးကကြဆိုတော့ကျွန်တော်တောင်းဆိုအောင်လားကြမလားတပါးပိုင်းအောင်မှကဘယ်လောက်လဲ40ကျွန်တော်တပါးကဒီကြတယ်ကြတဲ့ပါးကမှာကိုတော်မတ်စကဘယ်လောက်နဲ့ကြလဲဆိုတော့39မှတ်နဲ့ကြကျဲကျဲကဘယ်လောက်နဲ့ကြလဲဆိုအမှတ်နဲ့စနေကြကျွန်တော်က၃ညနဲ့ကြအဲ့တော့ကြားလိုက်ရင်ဒီအမှတ်များဆောင်ဘယ်လိုလဲဘယ်လိုလဲခဲကိုတော့မဆာတိကျတော့တော်တိကျမြန်ချတ်လိုက်ပါမိကနာစပိုးမှန်အချစ်ချစ်ရအကြောင်းကျွန်တော်ကိုပြထက်တာဟာဦးချစ်ဘူးခင်ဗျာကျွန်တော်အသက်တာကြီးတာပါကျွန်တော်ခမက်တဲ့အမှတ်ဘယ်လောက်ပုံရလဲ20ကျွန်တော်ကြွားတာရှိသေးလားရှိတော့လမ်းတွင်းနဲ့ငါတို့အားလုံး active ပဲနေမယ်နော်ကျွန်တော်တော့ဆက်လို့အမှတ်တူလားအမတ်တူလားတူလားအမတ်တူလားတူလားမိလာတော့ပါအမတ်တူလားအမတ်တူတူလားတူတယ်ဘယ်နေမှာတူလားကြားလားအဲ့တော့ကိုတော်မဆန်ထုံးလေးကြံကြောက်လားကြောက်လားကြောက်ပါတယ်အောင်ကြီးကြောက်လားကြားလို့ကြောက်လားကြားလို့ကြောက်လားအဲ့ဒါပဲတတိယအပြင်ဒီဘက်မှာ39မှာအုပ်စုနေတယ်ဟုတ်ပြီနော်အတေရှိတဲ့အုပ်စုက39မှာအုပ်စုဟုတ်ပြီနော်ဒီဘက်ကတော့တုံညတော့ဟိုမရောက်ဒီမရောက်ကထွန်းလေးကျတော့ကြားတယ်ဆောရအဲ့ဒါတော့မလို့စဉ်းစားမှာတော့ကယ်လီမင်းဆိုတာကဘာပြောင်းတော့ပြောတာမဟုတ်ဘူးလေဘယ်ကြီးကဘောင်းတာမဟုတ်ဘာပြောင်းတာဖြစ်ရဖြစ်ရှင်းရဲ့ပြောင်းရအောင်ဒါပေမဲ့လူရဲ့ပြဿနာကလူကဘာဝဲပြောင်းနိုင်လဲဘာမပြောင်းနိုင်ဘူးလေဖြစ်ရကိုမပြောင်းနိုင်ကဲဒီမှာကြည့်လူစုဘဝတော့ရတယ်အဟောင်းလေးကအစိုးဘယ်နဲ့အစိုးလဲအဟောင်းလေးကအစိုးကောင်းသွားရင်လည်းအဟောင်းလေးကတထောင်ဖို့သုံးတယ်စားတာပေါ့အဟောင်းလေးကအကောင်းတော်ပါမယ်ဖရာသခင်ရလေကျွန်တော်တို့ကိုလူတစ်ဖြစ်စေရဆိုတာကအဟောင်းကြီးကိုအကောင်းဆုံးပြုတ်ရဖန်ထိတ်လိုက်တာမျိုးမဟုတ်ဘူးလမ်းပြေကောင်းလာတဲ့အဲ့ဒီတစ်ထဲကိုအဝိရှော့စတဲ့ကိုထည့်ဆက်ကမိုးလေးတွေထည့်ပြီးရှော့လိုက်ပြီးရင်မိဘတိုင်ပလတ်စတစ်ကဆွတ်လိုက်တာဟာအဲ့ဒါအကောင်းဖြစ်တယ်အသက်မဟုတ်ဘူးနားလေတော့ဖျားမကင်အဲ့လိုလုတ်တဲ့ဖျားလုံးဝမဟုတ်ခပ်ပေါ်ပေါ်ဖျားလို့ခလေးဆိုင်ပြီးနေကြတဲ့ဖျားတော့မဟုတ်အမှန်တကယ်တကယ် brand new renew လုံးဝအမှန်ကန်အစ်ဆက်ဆက်ဖျားကင်လုတ်တဲ့အစ်ဖန်ဆင်းတဲ့ဖျားဖြစ်တယ် hallelujah အဲ့ဒါမလို့ကျွန်တော်ကဲဒါဆိုမြင်မယ်ကောင်းငင်နိုင်ငံကိုလူစိုးရရောက်မလားလူကောင်းနေရောက်မလားလူစိုးရလူတည်ရရောက်တယ်ကျွန်တော်မေးတာပါကြောက်ပါဘာမှမဖြစ်ကောင်းနေနိုင်ငံတို့လူစိုးရအောင်လားလူကောင်းရအောင်လားကောင်းပါဘူးလူစိုးလည်းရအောင်လူကောင်းလည်းရအောင်စိုးလို့ဖျားတဲ့ခင်သူ့ကိုကောင်းနေမခေါ်တာဟုတ်တော့ကောင်းတဲ့ဘယ်လဲခေါ်စရာအကြောင်းမရှိအဲ့တော့သူတို့ကဘာမောင်းလဲလုံရမောင်းလို့လားဖြစ်ရမောင်းလို့လားဖြစ်ရမောင်းဖြစ်ရမောင်းလို့โอเคเนาะဒါဆိုတကယ်မှန်မှာလုံရတာဖြစ်ရတာဖြစ်ရတယ်အေးအဲ့ဒါအရေးကြီးတာလူကကိုယ့်ရဲ့ပြဿနာကကိုယ့်ရဲ့လုံရကိုကြောင်းနေတယ်ဖြစ်ရကဘယ်တော့မှမဖြစ်ဘူးဟုတ်ပြီနော်တခါလေကျွန်တော်တို့ကနောင်တလေးရတယ်လို့စိတ်ကူးလေးနည်းနည်းတန်းလာရခိုင်းရချီလေးစိတ်ကူးလေးပါခရစ်မတ်လေးရောက်လာလို့ဆိုတော့ကျွန်တော်ဒီဘက်ရောက်လာလို့ဒီကောင်းပြန်များတော့ခရစ်ယာန်နေတနည်းနည်းမှာဒီဘက်ထဲရောက်လာဖျားသွားပြန်လာပြန်လေဒီဘက်ရောက်လာဟုတ်လားဟုတ်လားဟုတ်ပါတယ်ကိုယ်ကိုသိပြရတယ်ဆိုတော့တော့ပြန်ကြည့်အဲ့တော့မဟုတ်လို့ဒီမှာတော့လည်းလူဟောင်းမယ်ဒီမှာတော့လည်းလူဟောင်းမယ်ရှင်းနေတော့ဒါကြောင့်မလို့ကဲဒါဆိုကောင်းဖို့လိုလားတစ်ဖို့လိုလားတစ်ဖို့လိုဘုရားကကောင်းစေတဲ့ဘုရားကတစ်စေတဲ့ဘုရားလားတစ်စေတဲ့ဘုရားဒီကြည့်အဲ့ဒီလူဆိုတော့ဒါဆိုထပ်မင်းလေဒီလူဆိုတဲ့လူဟာလူကောင်းလူဆိုတဲ့လူကောင်းဘသူ့ကိုဘုရားကတုံးလို့ရဘသူ့ကိုတုံးလို့ရတယောက်မှတုံးလို့ဘုရားကကျွန်တော်ကထင်တာလူယောက်ကဘုရားကကိုယ်ကိုတုံးတဲ့ဘာဖြစ်မလို့ထင်တယ်ကောင်းရမယ်လို့ထင်တာတုံးလို့မှာ
ဖျားပြန်ဆိုးရင်လည်းသုံးလို့မရဘူးကောင်းရင်လည်းသုံးလို့မရဘူးဘာကြောင့်လဲဆိုတော့ဆိုးရင်ကောင်းတာနဲ့မဆိုင်နဲ့အဲ့ဒီနှစ်ယောက်ဆိုတော့ဘာဖြစ်နေလို့လဲဘာဖြစ်လို့ဖျားပြန်သုံးလို့မရဘူးကြောက်တော့တာသူ့အဖေရှိပြန်လာတဲ့အခါမှာအဝတ်ကောင်းကြီးနဲ့ပြန်လာတာလက်ခံပါတယ်ဒါမဲ့အဖေနဲ့တူဆက်နေပို့တော့သူ့ပါလာတဲ့အဝတ်နဲ့မရဘူးချုပ်ပြလိုက်ရတယ်အဖေကပြီးတဲ့မြတ်တော်ဘုလို့ဝိပ္ပိမအဖေနဲ့လည်းအဲ့ဒါနဲ့ဒီကဖျားပြင်ပြီးတဲ့တရေဝတ်လုံကိုရဖို့အတွက်သူတို့မှရှိတဲ့အရွက်တွေကိုဖယ်ပြရတယ်။နှစ်ခုထပ်လို့မရဘူး။ဝဲပေါင်းကောက်ရခံမလာရ။ဟုတ်ပြီ။နှစ်ခုထပ်လို့မရဘူး။ဒါကြောင့်မလို့ဆိုလာကကျွန်တော်တို့ရဲ့နှစ်ခုဖြစ်ချင်းအားလုံးရတဲ့ကားထဲမှာတပ်ပြလိုက်တာ။ Okay နော်။အဲ့ဆိုတာခြားနာခြင်းလင်းမရှိ။ခြားနာခြင်းလင်းမရှိ။သူတို့ပေါင်းလို့ဒီပေါင်းလို့ဒီနိုင်လဲကြပြီ။နိုင်လဲကြပြီ။တညီတညို့ဒီတညီတညို့ဒီအသုံးမရတော့သူအသုံးမရတော့သူဖြစ်ကြပြီ။ဖြစ်ကြပြီ။ဖျားကံသူစိုးလည်းသုံးလို့မရတယ်လူကောင်းလည်းသုံးလို့မရဘူးမရဘူးမငြိမ်မညွတ်သုံးမရလားညီညီညွတ်ညွတ်ကိုသုံးမရလားညီညီညွတ်ညွတ်ကိုသုံးမရဟုတ်ပြီဟုတ်ပြီโอเคတော့ပါပြီနော်ပြန်လိုက်စီရောအကယ်စင်စင်အကယ်စင်စင်ရှုံညံ့တော့သူတို့ဒီရှုံညံ့တော့သူတို့ဒီနတ်တာနတ်တာအတေရှိတော့သူတို့ဒီအတေရှိတော့သူတို့ဒီမူတာဖြစ်ကြပါလိမူတာဖြစ်ကြပါလိချင်းဝင်နဲ့ချင်းဆက်လည်ရင်ချင်းဝင်နဲ့ချင်းဆက်လည်သို့သူပေါင်းလို့ဒီသို့သူပေါင်းလို့ဒီနတ်တာထက်နတ်တာထက်ตาရွေตาရွေပေါ်ကြပါလေပေါ်ကြပါလေအဲ့ဒီကူချင်းဝင်နဲ့ထည့်လိုက်တာထည့်ချင်လိုက်တာအရက်တော့လည်းလည်းကျန်လာဖတ်ရပေါ့ဗျာလူစိုးနဲ့လူကောင်းပေါ့ဗျာနော်လောက်ရမကောင်းနဲ့လည်းကောင်းတဲ့လူပေါ့အပေါ်နေလို့လည်းလည်းကိုယ်တိုင်ခိုးဝဲလို့လည်းလူပေါ့နော်တင်းတဲ့သူ့ကိုပေါ့ဆိုတော့အဲ့ချင်းဝင်နဲ့ထည့်ပြီးချင်လိုက်တာเชิงเนี่ยอย่างอุปนิสัยกูอย่างนกแทบโบเลยอ่ะมันก็ออกอ่ะเนี่ยตัวนกแทบโบปอดอ่ะชี้ในอไตแทบโบปอดอ่ะอนัตตะแทตาเนี่ยปอดเลยเปล่าอนัตตะสมมาสกะโลกเนี่ยอเมไม่ชี้ไม่ตีเมียจริงตัวไอ้เนี่ยยากไปแม้ตะแค่ออริจินัลแทกสาเนี่ยเยอะขึ้นน่ะก็บ่ามาไม่ออกดอกตัวบ่ามาไม่ออกแต่เราปอดเลยสมมาสกะโลกก็ไม่ทําพูดมาจนว่าเจเจโอကျေးဇူးဘာမှမဟုတ်တာပေါ့လေဆက်ဆက်သူပါဝယ်မယ်လေ။နော်။ဒါတော့အတိတ်ပဲတော့ဟုတ်တယ်နော်။အဲ့တော့ပြန်ကြည့်။အဲ့ဒါဆိုရင်လေလိုက်ဆိုကျွန်တော်တို့ကဘာမှမဟုတ်တာဖြစ်တာပို့ပြီးတော့ဘာဖြစ်တယ်လဲ။ပို့တယ်ဆိုတော့လိုက်ဆိုကျွန်တော်ကျမတို့ဒီကျွန်တော်ကျမတို့ဒီဘာမှမဟုတ်တာထက်ကိုဘာမှမဟုတ်တာထက်ကိုဘာမှမဟုတ်ကြပါဘူး။ဘာမှမဟုတ်ဘူးဆိုတာကိုယ့်ထက်တာသေးတယ်။နောက်ပြီလား။ကောင်းလို့ဒီပုံစံကြီးနဲ့ဘယ်လိုမှကောင်းခြင်းကိုမရောက်နိုင်ဘူး။ Okay. ဆက်မယ်။ Nice. ဒီလိုကြီးကခွတ်တော်လိုက်ရှိနေ။ခွတ်တော်လိုက်ရှိနေ။လူသိဖြစ်။လူသိဖြစ်။အသိဉာဏ်တော်တတ်တော်ဆိုတာလူသိကိုပြောတာ။ gain မေးမယ်နော်။ကောင်းခြင်းရောက်ဖို့တည်းဘာဖြစ်ဖို့လိုလဲ။လူသိဖြစ်ဖို့လိုတယ်။ကောင်းခြင်းရောက်ဖို့ဘာဖြစ်ဖို့လိုလဲ။လူသိဖြစ်ဖို့လိုတယ်။လူသိဖြစ်မှဘယ်ရောက်မှာလဲ။ကောင်းခြင်းရောက်။ကောင်းခြင်းရောက်ဖို့ဘာဖြစ်ဖို့လိုလဲ။လူသိဖြစ်ဖို့လိုတယ်။လူသိဖြစ်မှဘယ်ရောက်မှာလဲ။ကောင်းခြင်းရောက်။မေးပြီ။လူသိဖြစ်အောင်ဘာလုပ်ရမှာလဲ။လူသိဖြစ်ရပါတော့ကျွန်တော်မင်းနဲ့မင်းကိုတည်ချာအောင်ရိုးရိုးလေးပဲဖြေပေးခြင်းနဲ့လူသိဖြစ်ရပါတော့ရအောင်အဲပြောပြမှာတော့ကျွန်တော်တို့တော်တော်များများရဲ့ကြက်တနာလေဘာလုပ်ရမလဲဆိုမင်းကိုအမေးခံရရတိုင်းငါဘာမှန်းလုပ်နေလည်းမသိဘူးလိုက်စဉ်းစားနောက်ဆုံးကြတာကိုယ်တော့လည်းတပါရှိတယ်အဲမရှိတာကိုစဉ်းစားတန်လုံးကိုရညံ့တာလေထွက်တာမဟုတ်ဘူးအချိန်ကုန်ပါမယ်ဟုတ်ပြီနော်အမြဲတမ်းမှတ်တာကေဒီနင်းအတွက်ကခရစ်ယာန်တက်တာအတွက်ကအမြဲတမ်းမှတ်တာပါဘာလုပ်ရမလဲဆိုမေးဖို့ကိုဘယ်အချိန်မှပဲအမေးခံရခံရဖြေရမယ့်အဖြေတစ်ခုလည်းပဲရှိတယ်ကျွန်တော်ဘာမှကောင်းမရဖို့တည်းမဖြစ်ရဘူးလူတိဖြစ်မှာပဲရောက်ပါလေ။ကောင်းမရဘူးတဲ့ဘာဖြစ်ရလဲ။ဆိုတော့ဘာဖြစ်ဖို့လိုလဲ။လူတိဖြစ်အောင်ဘာလုပ်ရလဲ။ဘာမှလုပ်လို့မရဘူး။နားလည်ပြီလား။နားလည်ပြီလား။ဘာမှလုပ်လို့မရဘူး။တင်ရတစ်ခုခုလုပ်လို့ရမယ်လို့ထင်တဲ့ပြည်ဘယ်တော့မှလူတိကိုတင်တဲ့ဘောပေါ့မဟုတ်ဘူး။စကြ။မလုပ်နိုင်ဘူး။ဘာမှမလုပ်နိုင်ဘူး။ဟုတ်ပြီနော်။ကြောက်ရမယ်။လူတိဖြစ်အောင်ဘာလုပ်အောင်မလဲ။ဒါနဲ့လူသိဖြစ်ဖို့တဲ့ကျမ်းကပြောတယ်ဘယ်သူနဲ့ရှိရမလဲပြောတယ်ခရစ်တော်နဲ့ရှိမှာပါဖြစ်ပါလေအဲ့တော့ခရစ်တော်နဲ့မရှိမှာမဖြစ်ဘူးလေအဲ့တော့ခရစ်
တော်လိုက်ရှိအောင်မလုပ်အောင်လဲလာတယ်ဒီစင်းလာတယ်အာတော်တော်မာရင်ကြောရရှိတယ်ခင်လူတစ်ဖြောင်းမလုပ်အောင်လဲလူတစ်ရှိအောင်ခရစ်တော်နဲ့ရှိမှာဖြစ်မှာလဲဒါတော့ခရစ်တော်နဲ့ရှိအောင်မလုပ်အောင်လဲဘာမှလုပ်လို့မရဘူးမရဘူးပြောမိပြီလေလုံနိုင်တာကြာနေတာပဲအောင်မနေဘာမှလုပ်လို့မရခရစ်တော်နဲ့ရှိမှမဖြစ်ပါလေဒါတော့ခရစ်တော်နဲ့ကျွန်တော်တို့ရှိအောင်မလုပ်အောင်လဲဘာမှမလုပ်နိုင်ဘူးဆိုတော့ဘယ်တော့မှလူတွေဖြစ်ID ရောက်ပြီတော့သင် zero gate ကိုမစိမ်းလို့မရဘူးအခုကတိတ်တိတ်လို့ပတ်လို့ထိန်းအောင်ကြံ့နေဘာလဲတော့မရဘူးမရဘူးလုံးဝမရဘူးโอเคถ้าจําไว้เนาะคริสต์นายชื่ออ่ะบาลงอ่ะมั้ยคริสต์นายชื่อบาลงอ่ะมั้ยบามาลงโตไม่เอาโอเคชิมมั้ยมาชิมตัดบีบีสออย่าเป็ดนะชิมดีอ่ะทิชชูดาขั่วเอาบีเนาะดาทิชชูดาขั่วดิทิชชูကိုကျွန်တော်ကယူပြီးတော့มาဒီခွက်ထဲကိုထည့်လိုက်အခုဒီတီရှူးကခွက်ထဲမှာရှိနေပြီနော်ရှိနေတဲ့အတိုင်းပဲဖြစ်မယ်တကယ်လည်းရှိနေတာလေခေါ်နော်ရှိနေတစ်လုံးပဲဖြစ်ပါအဲ့ဒီတီရှူးကခွက်ထဲကိုရောက်တာလားသွားတာလားရောက်တာရောက်တာရောက်တာလားသွားတာလားရောက်တာဒါဆိုမင်းမြင်အဲ့ဒီတီရှူးကခွက်ထဲကိုသွားနိုင်လားသွားနိုင်ဘူးရောက်နိုင်လားရောက်နိုင်ရောက်နိုင်လို့ခုရှိနေတာပေါ့ဒါဆိုအဲ့ထဲကိုရောက်နေတာဟာသူ့ကြောင့်လားတစုံတယောက်ကြောင့်လားရှင်းနေတော့တော့ပါတယ်နော်အားလုံးသိချဖွင့်ရတစ်ကောအခန်းကြီး1အငယ်30တစ်ကောတစ်30ကျွန်တော်ဖတ်စစ်ခြင်းနဲ့ကြမ်းတက်တယ်အခုနားလေးပဲထိုဘုရားသခင်အဖြစ်ဟုတ်ပြီနော်ခဏခဏလေးပဲ1 2 3ထိုဘုရားသခင်အဖြစ်ဒီလိုဒီလိုရှင်နာရှိနေရည်ထိုဘုရားသခင်အဖြစ်ဘယ်လဲဆိုအားလုံးလဲဆိုရအောင်ထိုဘုရားသခင်အဖြစ်ထိုဘုရားသခင်အဖြစ်ဒီလိုဒီဒီလိုဒီယေရှုခရစ်၌ယေရှုခရစ်၌တည်နေကြ၏တည်နေကြ၏တည်နေကြနိုင်မယ်ပြောလားတည်နေကြ၏ပြောလားတည်နေကြ၏အရေးကြီးတယ်ဒီမှာရှိဒါကကျွန်တော်တို့ဟုတ်ပြီနော်ဒါကကျွန်တော်တို့ဒါခရစ်တော်ဒါကကျွန်တော်ဒါခရစ်တော်ဘုရားသခင်ကသင်နဲ့ကျွန်တော်ကိုယူပြီးတော့မှသူ့အထဲကိုထည့်လိုက်တာခရစ်တော်တဲ့ကိုအဲ့တော့ကိုဘုရားသခင်တစ်ကောတစ်30တရားဝင်ခြင်းညာတာဟုတ်ပြီနော်အကြောင်းလို့ကဘုရားသခင်ကသင်တို့ဒီယေရှုခရစ်၌တည်နေကြ၏ဒါဆိုသင်ဟာခရစ်တော်တဲ့ကိုရောက်တာလားသွားတာလားရောက်တာပါသင်ဟာအခုဘယ်သူ့ထဲမှာရှိနေပြီးသားလဲခရစ်တော်ထဲမှာခရစ်တော်ထဲမှာရှိနေပြီโอเคသင်ဟာခရစ်တော်တဲ့ကိုရောက်ဘလောက်ထိအပတ်တစ်ခုစူးစမ်းပြီးသွားလိုက်ရတယ်ဆိုတာကိုကျွန်တော် MRTV 42တန်မြောင်သိရှိရတယ်ပစိတ်တော်ရှင်းပြပါလက်ပါလက်ပါနည်းနည်းရှင်းပြပါတော့ဒီစူးစမ်းရတယ်အားမကြည့်ပါဘူးအမစူးစမ်းရအောင်ရှောက်ပါသေးတယ်ဒါပဲအဲ့ချက်တော့ဖြတ်တယ်ဆိုတော့โอเคနားလိုက်ပြီเนาะအခုသင်နဲ့ကျွန်တော်တို့ကဘယ်ဘယ်ဘယ်သူ့ထဲမှာရှိနေပြီလဲခရစ်တော်ရဲ့ခရစ်တော်ထဲမှာရှိနေပြီဟာလေလုယာကျန်လိုက်ဆိုကြောက်တာကြောက်တာဘုရားသခင်အဖင်ဘုရားသခင်အဖင်သင်တို့ဒီသင်တို့ဒီယေရှုခရစ်၌ယေရှုခရစ်၌တည်နေကြ၏တည်နေကြ၏ကျွန်တော်အရင်ဆုံးမှာပြီးရင်ကျွန်တော်ပြောတဲ့အတိုင်းကျွန်တော်ဒီကနေ့ခိုင်းတဲ့သူကကျွန်တော်အတိုင်းဆိုတာဟုတ်ပြီနော်လွယ်လွယ်လေးပဲကျမ်းတော်ကိုင်ကြတော့မလို့ဖျားသခင်အဖင်ချစ်ဖို့ဒီယေရှုခရစ်၌တည်နေတကောက်မှပြောမယ်နော်ဖျားသခင်အဖင်ချစ်ဖို့ဒီယေရှုခရစ်၌တည်နေဤကြည်ကြဲဖျားကြည်ကြဲဆိုတာကြည်ကြဲဆိုခဏမဟုတ်ကြည်ကြဲတော့ဖျားသခင်အဖင်ချစ်ဖို့ဒီယေရှုကြည်ကြဲဆိုမင်းကြံခဲ့မယ်နော်ဘုရားအဖေသုံးလင်းကျေဒီယေရှုခရစ်၌တည်ခဏလေးကြားဆိုပါဦးဘုရားသခင်အဖေသုံးလင်းကျေဒီယေရှုခရစ်၌တည်
အာမင်ဒီနေ့ဒီနေ့ဒီနေ့ကြိုင်းမလို့တော့ပါတော့ဒီနေ့တဲ့ဒီကိုညာရင်အားဖြင့်ညာရင်အောင်ဒီခရစ်တော်၌တည်၏အာမင်ညာရင်အားဖြင့်အားလည်းဒီယေရှုခရစ်တော်၌တည်ဒီနေ့ဒီโอเคမမညာတကယ်အပြင်တော်ဒီခရစ်တော်၌တည်ယေရှုခရစ်၌တည်ရတဲ့ translate လားနော် okay ရရပြီနော်အားလုံးကိုနာမည်ကိုကိုတက်ပြီးပြန်ရဆိုတယ် okay နော် 1 2 3အကြောင်းပြပါ
တို့တက်မှတ်တာပါလေစင်စင်ဘောငါတော့မယ်လေနော်အဲ့တော့စင်အမြင့်ဆုံးအကောင်ကဟမ်တက်ကတော့နော်အစ်တမောတကားကတိဆန်အထီးအမှားတွေစုံနေသူနဲ့တကြောင်သိကြတယ်စင်အကြီးကြီးတကောင်လာစားတော့ကျဲပါတယ်ဗျာဟာလေလုယအာမင်တက်ကတော့ဝင်တော့ရအောင်မြင့်ပါတော့သိကြပါတဲ့နဲ့ကျွန်တော်ရဲ့အပြစ်ကစင်တော့ကြီးပါစေ။တဲ့နဲ့ကျွန်တော်ရဲ့ဒူးဆက်ကတိကလောက်တော့မြင့်ပါစေ။အဲ့ဒါကခရစ်တော်ရဲ့စံခံနိုင်ခြင်းပမာဏကိုပြောတာ။ဟာလေလုယ။ဖခင်ရဲ့မေတ္တာကြီးမားသောလူတိုင်းကိုလက်ခံနိုင်တယ်ဆိုတဲ့ဖခင်ရဲ့မေတ္တာစံခံနိုင်ခြင်းပမာဏပြောတာခဲ့တာ။ Okay ။အပိုင်းရှိ။เนาะ Okay ။အဲ့တော့အခုဒီတိုင်းနဲ့လက်ခံတယ်ဆိုတာလူကဘုရားကိုလက်ခံတာလားဘုရားကိုလူလက်ခံတာလားဘုရားကလူကိုလက်ခံတာโอเคလူကိုလက်ခံတာဒါကြောင့်သင်တဲ့ကျွန်တော်ကခရစ်တော်၌ရှိပြီဖြစ်တဲ့အတွက်ကျွန်တော်အားလုံးကပါရည်လေလူတိဒီစားလူကကောင်းလူတိဖြစ်ကျွန်တော်မလုပ်လိုက်ရဘူးအားမလုပ်အားမလုပ်ရဘူးဒါဆိုရင်ကျွန်တော်ကလူကောင်းနေတာလူတိဖြစ်တာလူတိလူတိပါလေတော့တင်းနဲ့ကျွန်တော်တို့ဘုရားလုံးရပြောင်းနေတယ်လားဖြစ်ရပြောင်းနေတာဖြစ်ရကိုပြောင်းနေတယ်အဲ့ဒါကားထဲမှာတက်ဖြစ်လိုက်တယ်အဲ့ဒီငါကိုဖြစ်ရတူကားထဲမှာတက်ဖြစ်တယ်အဲ့ဒါကြီးနည်းနည်းတော့မပါတာဘူးလူကောင်းရဲ့တော့ဟာနည်းနည်းတော့မပါတာဘူးဒီဘက်ပိုင်းနော်โอเคအဲ့တော့ကားထဲမှာရှိဦးသေးခန့်နဲ့အာဒီအသေးပိုင်းအောင်ဆက်ပြောင်းနော်ခုနရေကောင်းပြီးသွားပြီဝေးနေကြောင်တွေ့အတွေ့တုတ်တဲ့အချိန်မှာအိမ်တကားထုတ်ဘာနဲ့လဲအိမ်တကားနဲ့တကားတိုင်းကားတိုင်းနဖက်ဆိုတော့ပေါင်းရင်ဘယ်နဲ့နေရလဲ300နေရ၌တော့ရတယ်တော့ရပြီးရင်တုတ်တဲ့ခါမှာဖူးတုတ်ပြီးညွတ်နေဖူးတုတ်ပြီးညွတ်နေတော့ရတယ်အဲ့တော့လေကျွန်တော်မဲ့အဲခုတုတ်ပင်နဲ့ပတ်သက်ပြီးတော့မှာအာကျွန်တော်တို့ရိုးစဲပါသိထားဖို့လို့ခုပြောမယ်ခုတုတ်ပင်အညွန့်ကရဖို့လုံးဝမခက်ခဲဘူးကပားမှာချိတဲ့လူများပါရဖို့အလွယ်ဆုံးအပင်ဟာဘာပင်လဲအင်ဂျင်ထွက်လိုက်တာလဲညက်ပဲလေဟုတ်ပြီနော်အလွယ်ဆုံးပဲဘယ်နေရာဆိုမျက်ရှိတယ်တာမန်တနေမရှိတဲ့နေရာနော်ဆိုတော့အဲ့ဒီခါလေးတာမန်တနေပေါ်မှာတော့လာပေါက်တယ်လေမြက်ကနော်လူတော်တကြတဲ့နေဒီပုံမှန်လာပေါက်လာနေတယ်ဆိုတော့အဲ့တော့ဒီမှာခုတုတ်ပင်အညွန့်ဆိုတာလေအိမ်ပြင်ကိုထွက်လိုက်တာနဲ့အလွယ်တကူရတယ်မခက်ခဲလို့ပါပြောချင်တာကနားလည်ပြီနော်အဲ့တော့ကိုလည်းသိထားတကားနဲ့တကားလည်းဆိုပေါင်းဘယ်နည်းနေရလဲ3နေရခုတုတ်ပင်အညွန့်ဆိုတာကလွယ်ကူစွာရတော့ရလွယ်ကူစွာရနိုင်တော့အရာပြီးတော့အဲ့ဒီဟုတ်တော့ပင်အညွန့်စာကဘာအောင်ပြောရလဲဆိုရင်ယုံကြည်ခြင်းကိုပြောတာ။ဘာပြောရလဲ?ယုံကြည်ခြင်း။ယုံကြည်ခြင်းကိုဆိုလိုသည်။ကဲပြောမယ်နော်။ဒီအသေးစိတ်တပိုင်းကိုခုနပြောမယ်။ဟုတ်တော့ပင်ညွန့်နဲ့တော့ရတယ်။ဟုတ်တော့ပင်ညွန့်ကဘယ်လိုရနိုင်တဲ့အရာလဲ။ဟုတ်တော့ပင်အညွန့်ကဘာပြောရလဲ?ယုံကြည်ခြင်း။ဆိုလာကယုံကြည်ဖို့လွယ်လားခက်လား။ယုံကြည်ဖို့လွယ်။လုံလောက်လေးညာခက်တာမှတ်လို့ဒုနာလေးမြန်လွယ်လေးပါပြောလိုက်ပါလားပြောပါဘူးဆိုရုံးလွယ်လားခက်တာအေးဟုတ်ခက်တယ်ညာဒုနာလေးမြန်ရုံးလွယ်လားခက်တာလွယ်လွယ်လေးပဲမှလားဟုတ်လားဟုတ်လားအေးကျွန်တော်ကကျွန်တော်ပတ်တယ်ကမထားမိလို့ပြေတော့လာတဲ့နေ့ကပါလေကျွန်တော်ပတ်ဆိုင်ပြေပြောပါလားဆိုတော့ထားပါတော့ဗျာကျွန်တော်ပတ်ဆိုင်ထဲရနေတော့မှာဒီတော့ဒေါ်လာတစ်ချက်စီပေးမယ်ဒေါ်လာတစ်ချက်ကဘာရှိမှာတော့ဒေါ်လာ
တော့တခြားစကားတော့ကျွန်တော်ပေးနိုင်ပါတယ်ဓမ္မတို့အားလုံးရှိမှလေ40ပေါ့50ပေါ့เนาะဒေါ်လာတခြားစီမဲ့မြုံလာရောလားမြုံလာတော့တခြားတော့ဘာမှမြုံနိုင်စရာအကြောင်းမရှိဘူးလေဟုတ်ပြီเนาะဒေါ်လာ30စီပေးမယ်ဆိုရင်လည်းငွေနေသေးတာပဲဒေါ်လာ50စီပေးမယ်ဆိုရင်တော့ဘာတရားကြီးဆိုရင်เนาะကဲမေးတော့မယ်ဒါဆိုတော့ဒေါ်လာပြတ်ကိုတထောင်ပေးမယ်ရောက်လားရောက်ပါဘူးဒေါ်လာလေးညာလေလာဆက်ရုံကြီးနေတာပြောပြမယ်နော်ရုံတာလေးနဲ့လွယ်လေးပါဆိုတာကငွေပမာဏများတဲ့ခြေနဲ့ငဲတဲ့ခြေနဲ့ငဲတဲ့ခြေများနေလို့ရုံကိုခက်ခက်ပြီးတကားကဘာဒီဘေးကတကားကညော်ဒီဘေးတော့ဆော့ပြန်ကြည့်နော်ဆိုတော့ဒါဆိုရုံတာလေးနဲ့လွယ်တယ်ဆိုတာဟုတ်ပါမလားဟုတ်ပါယေရှုပြုတဲ့အမှုကိုရုံကိုလွယ်ရလားယေရှုပြုတဲ့အကိစ္စကငါးချက်တော့တန်တာလားဟုတ်ပါဘူးရှောင်းပါเออตู้มันเยชูอยู่แล้วไม่ยอมนะแต่ชอบมันไม่ยอมนะใส่จ้ะเออเราไม่ตีหรอกแต่มาเบี้ยหลูเลยอ่ะดิมีองค์จิตูเลยอ่ะพาคริสต์เนี่ยเลอะได้ตาเยชูยอมนาเลยเนี่ยก้าวไปแล้วตัวยอมนาเลยเลยเฉยๆแล้วตะช้าหนูบอกว่าเนี่ยดีคริสต์ยันเดก็เนี่ยวินพ้าล่ะแล้วตู้ดิโกดายดีเคสอ่ะดรวยเลยโหเฉยๆยอมนาเนี่ยบาแค่ดรวยเลยป่ะจองก็จ้ะสวยจ้ะကျွန်တော်ဒီလာကန်ဒီမှာရန်ကုန်မှာအွန်လိုင်းမတင်တဲ့ကိစ္စတခုပေါ့ဗျာအင်တာနက်မှာမတင်တဲ့ကိစ္စတခုဘောကဆိုတော့တက်ကြည့်လို့ပြောရတယ်ဟောကျွန်တော်မက်ဆေ့ချ်ရှင်းတော့တွေ့တယ်ဒါပေမဲ့အွန်လိုင်းမတင်ဘူးဒါပေမဲ့ကျွန်တော်အဲ့ဒါအွန်လိုင်းမတင်တာကျွန်တော်မသိဘူးတကယ်တွေ့တဲ့ကျွန်တော်ကအဲ့တက်ကြည့်ပြလာတော့လာပေါ့ဗျာကျွန်တော်ဟုတ်ပြီနော်လာပေါ့ဗျာဒီနော်ဒီကျန်တော့နော်သုံးထပ်တဲ့ကြုံပြောရတယ်လို့ကျွန်တော်ကတင်းနဲ့ကိုလာပြောတယ်ကျွန်တော်ကြားသွားပြီရောက်လာကြလားကြားသွားပြီကျွန်တော်အခုလာတာမှဒီရောက်တာကျွန်တော်3ညပဲသိသေးတာเนาะ3ညပဲကျွန်တော်သိသေးတာဒီ6ရက်မှာခဏရက်ခဏနဲ့မှာ3ညပဲသိသေးတာဒါဆိုရင်ဒီမှာပြရတာက6ရက်မှာ3ညပဲရှိသေးတာကျွန်တော်လာကန်ဒီရက်လေးမှာဖြစ်တဲ့ကိစ္စကိုကျွန်တော်ကိုယ်နဲ့တွေ့တော့အင့်ကိုလာပြောပြတာအဲ့ဒါကိုကြားသွားပြီးသင်ရတပတ်နောက်ဒီအချင်းချင်းအဲ့ဒါကိုပြန်ဆွေးနွေးတာလို့အဲ့ဒါကြီးကိုစဉ်းစားပြီးတော့မှတွေးနေတာရှိတယ်ရှိတာရှိဒါဆိုအဝေးကပိုင်းအဝေးကြီးကကိစ္စလားမြန်မာပြည်ကကိစ္စလားမြန်မာပြည်ကကိစ္စအရင်ကကြာသွားပြီလားပြီးခဲ့တဲ့တပတ်နောက်ကကိစ္စလားပြီးခဲ့တာပြီးခဲ့တဲ့တပတ်နောက်ကကိစ္စလားမသိမရောတာစဉ်းစားကြည့်ကပားရဲ့အဝေးကမျိုးကပားရဲ့ကိုရတဲ့နီးနီးလေးနော်ဒီ flight hour ဘာမှမရှိတဲ့ဒီမြန်မာပြည်လောက်ကကိစ္စတော့လေးကိုတကယ်တည်းကကျွန်တော်ကလာပြောတာတင်ကမယုံဘူးအဲ့ကိစ္စကိုသင်က seriously မထားဘူးဆိုရင်လုံးရဲ့အနှစ်နဲ့ထောင်ကကားတဲ့မှာတေခါနဲ့ကိစ္စကိုပြောလို့ဘယ်သူကယုံမှာလဲစဉ်းစားကြည့်ဖြစ်နိုင်တယ်လုံးဝမဖြစ်နိုင်ဘူးစိတ်ချရတာဒါချကြည့်ပါနော်ဂျေဇုတော်အပေါင်းအကျင့်ညီများချင်းကယ်တင်ရင်ဂျေဇုတော်အပေါင်းယုံကြည်ခြင်းညီများချင်းကဲရင်ကဲလဲဆိုကျေးဇူးတော်ကျေးဇူးတော်အပေါင်းအပေါင်းအချင်းအချင်းမြညာချင်းမြညာချင်းကဲရင်ကဲရင်ကျေးဇူးတော်ကျေးဇူးတော်အပေါင်းအပေါင်းယုံကြည်ခြင်းယုံကြည်ခြင်းမြညာချင်းမြညာချင်းကဲရင်ကဲရင်ဒါနံပါတ်1ဒါနံပါတ်2တိညာနှင်းနဲ့ဘယ်ဟာမှန်ပြီးဘယ်ဟာမှန်လဲတိကတိကမှားတယ်မှားတယ်ဘယ်ဟာမှန်လားလဲတိကโอเคဒါဆိုဓာကြီးကထားလိုက်တော့ไนซ์ครับขอบคุณครับขอบคุณครับป้องป้องยินดีจริงยินดีจริงเนี่ยครับยินดีจริงเป็นจริงเป็นจริงโอเคดิฉันนะครับเนาะไอ้เราก็เปียนๆถ่านๆเลยเปล่าๆสิเปียนๆถ่านๆเลยเปล่าๆสิไอ้เราก็นูญ่ตื่นเลยสว่าเปียนๆถ่านๆเลยเปล่าๆสิสรุปอะคั่วจะมาတခေါက်ပြန်လိုက်ဆိုပါကျေးဇူးတော်ကျေးဇူးတော်အပေါင်းပေါင်းယုံကြည်ခြင်းယုံကြည်ခြင်းညီမြခြင်းညီမြခြင်းကဲ့တင်ခြင်းကဲ့တင်ခြင်းဟုတ်ကဲ့အော်ဆက်ဆင်းအမတ်မကရပါလားအမေကျောင်းတော့ဒီကောင်းနေတယ်အော် sorry နော်ဒါကြောက်ရခဏ sorry โอเคကဲ့ပြန်လိုက်ဆိုပါကျေးဇူးတော်ကျေးဇူးတော်အပေါင်းပေါင်းယုံကြည်ခြင်းယုံကြည်ခြင်းညီမြခြင်းညီမြခြင်းကဲ့တင်ခြင်းကဲ့တင်ခြင်းโอเคအဲ့တော့ညီမကြီးကျေးဇူးတော်နဲ့ဘာနဲ့ပေါင်းလိုက်တာလဲ
ပေါင်းတဲ့ခါမှာဘာလို့ရလဲ KD ချင်း Okay KD ညင်းက100မှာဘယ်လောက်လဲ100မှာဘယ်လောက်လဲ100 100ပဲပေါ့တတ်သိရှင်90ကိုပြောလေငရဲကိုပြင်မယ် KD ညင်းကဘယ်လောက်လဲ100ရံငယ်လုံးပြည့်တယ်ဆိုတာကိုသင်ချာနင်းနဲ့တရားတိတ်နဲ့မပြောဘူး100ပဲပြောတာလေအဲ့တော့100ဆက်လိုက်ပဲ perfect ပဲဘာမှအာပြည့်စုံခြင်းတရားတိတ်လည်းပါလေပြည့်စုံခြင်းส่งเนี่ยบาตะคุมาออนเทเซอร์มาดูเตียไม่ก็ได้ตาพี่ว่าอีกวยเต็มเลยหอบนี่เนาะตะบาฉิบาเกเรียนเน็งอ่ะบะลောက်เลยเตียครับเตชาပြောပါเตียไอ้นี่เบิกอ่ะปิดโอเคโอเคตะบาฉิคะนั้น2คู่ป้องในคํามาบะลောက်ยาเลยเตียครับเตียยาหอบนี่เนาะชี้ตุรเนี่ยยงญีป้องในคํามาเกเรียนเน็งဆိုတော့ปิดส่งเนี่ยเตียเอาไม่เอาละยาล่ะโอเคคะนั้น2คู่ป้องอีกบะลောက်ยาတရားစကြပါစို့ဒီမှာကဏ္ဍတစ်ခုရှိတယ်အပေါင်းဒီမှာကဏ္ဍတစ်ခုရှိတယ်ညီမြချင်းတရားဆိုပါစို့ဒီဘက်ကဏ္ဍက90ဆိုဒီဘက်က60ဒီဘက်က10ဆိုဒီဘက်က99နှစ်ခုပေါင်းမှတရားရတာနှစ်ခုပေါင်းမှနှစ်ခုပေါင်းမှတရားရတာဖြစ်တဲ့အတွက်ဒီဘက်ကဏ္ဍတော့၎င်းဒီဘက်ကဏ္ဍတော့၎င်းဘယ်တော့မဖြစ်တော့ဘူးတရားမပြည့်တာနှစ်ခုပေါင်းမှတရားရတယ်အဲဒါမလို့ဒီဘက်ကဏ္ဍနဲ့တရားမပြည့်တယ်လို့ဒီဘက်ကဏ္ဍနဲ့တရားကဲတင်းငါဘယ်လောက်လဲဘာနဲ့ပါပေါင်းထားရလဲခြေစွတ်တော့ခြေစွတ်တော့ဘယ်လောက်ရွေးချင်းဘယ်လောက်ခြေစွတ်တော့တရား83ရာကောင်းပါတယ်စကရိုင်းတော့ကျွန်တော်ချုပ်ပြီးကောင်းပါတယ်ကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘယ်သူမျက်နှာမှမထောက်ဘူးတကယ်တော့ကျွန်တော်ရှင့်မှာအမေရိကန်မကလို့လက်ပေါ်မှာစာနာကောင်းတက်လာတဲ့လူတယောက်ပဲထိုင်နေတယ်လုံးဝဘေးမဆိုင်ဘူးကျွန်တော်ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ချစ်တဲ့ဖေဟာကျွန်တော်ချစ်တဲ့ဖေဟာကျွန်တော်အလုံးစုံကနေရတဲ့တခင်ရှိရဲ့လောက်ရက်ကိုဗျာမှမလျှော့ပဲလဲကျွန်တော်ပြောပြစေဒီမျက်နှာတော့ကျွန်တော်ထောက်လုံးဝထောက်မှာမဟုတ်ဘူးတော်ရစေ Okay တေချာနာတော့နှစ်ခုပေါင်းရတရားရတာဆိုတော့စဉ်းစားကြည့်ကဲအဲ့လိုပြောမယ်အဲ့လိုဆိုရင်ကျေးဇူးတော်ရုံကြီးကဘယ်တော့လဲလို့မေးတဲ့အခါမှာတမျိုးလေးတော့ဖြစ်သွားတယ်မလားဖြေဖို့ဟုတ်တယ်မလားတမျိုးလေးတော့ဖြစ်သွားတယ်မလားအဲ့ဒါကိုမစဉ်းစားနဲ့ခဏလေးမိတာဒီကျေးဇူးတော်တစ်ခုလဲကိုပဲပြောရအောင်ကျန်တာလေးကိုလုံးဝမိထားလိုက်ကျေးဇူးတော်တစ်ခုလဲကိုပဲပြောတဲ့ထဲမှာခုကျေးဇူးတော်ဆိုတာပဲထားအဲ့တော့မင်းပဲကျေးဇူးတော်ဘယ်လောက်လဲ100ကျေးဇူးတော်ဘယ်လောက်လဲ100ဒါလည်းပေါ့ကျေးဇူးတော်လျှော့လို့မရတာငရဲ့ကိုဖြစ်လာတင်းလျှော့လဲရောက်မှာမဟုတ်ပါဘူးဟာဥပမာပြောရအောင်ကျေးဇူးတော်ဘယ်လောက်လဲ100တရားရဲ့အဓိပ္ပာယ်ကပါလေကျေးဇူးတော်ရှင်တေချာနာတေချာမှာအပေါင်းလက္ခဏာရဲ့အဓိပ္ပာယ်ရှိတယ်အဲ့ဒီအပေါင်းလက္ခဏာဆိုတာကလေပြေဆုံးခြင်းဆိုတာကိုဥတည်ပန်းနိုင်ထားပြီးသွားနေတဲ့အချိန်မှာဗာလက္ခဏာကိုခေါ်သွားရတယ်။ဘောင်းလက္ခဏာကိုခေါ်သွားရတယ်။အဲ့တော့မပြေဆုံးတဲ့အရာတိုင်းပဲဗာလက္ခဏာလို့လဲ။ဆိုတော့အပေါင်းလက္ခဏာမတိုင်းခင်ကဏ္ဍကြီးမပြေဆုံးဘူးလို့အဓိပ္ပာယ်တက်ရောက်တယ်။မပြေဆုံးလို့သာလျှင်ဗာလက္ခဏာလို့ရတယ်။ပြေဆုံးတဲ့အရာတိုင်းပဲဗာလက္ခဏာမလို့ဘူးလေ။အမှိုက်ပဲဗောင်းလက္ခဏာ။ဒါကြောင့်မလို့ဒီစကေးဖြူရှင်းလည်းကြောင့်လုံးဝလက်မခံပါဘူး။လုံးဝလက်မခံပါဘူး။ဘာလို့ဆိုအပေါင်းလက္ခဏာပါလို့။ကြားလို့မှကောင်းနေလဲစဉ်းစားကြည့်ရင်ကျေးဇူးတော်အပေါင်းလက်သွားရပါလား။ကျွန်တော်နားတယ်လေကျေးဇူးတော်။ယေရှုပြုတဲ့ကျေးဇူးတော်။တမန်တော်ကပြုတဲ့ကျေးဇူးတော်ကအပေါင်းလက္ခဏာမလို့လဲကျေးဇူးတော်ဖြစ်တယ်။ဟာလေလုယာ။တကယ်ဆိုရတာ။ကျေးဇူးတော်ကိုအစုံတည်းသိချင်နားမလဲလူတွေကအပေါင်းလက္ခဏာခံတယ်လုံးရလိုက်တာကျေးဇူးတော်ဆိုအပေါင်းလက္ခဏာနဲ့လုံးဝမတန်တဲ့ရဖြစ်တယ်ဟာလေလုယာအာမင်ဒါဆိုဆရာယုံကြည်ရမှာသွားထားလိုက်လာအောင်မှာကုံလင်းရလာအောင်မှာကျွန်တော်မင်းမယ်နော်ကဲတင်းညာဒီဘက်ကပါလာပါလာပါလာကိုရီးယားမြန်မာဖက်ဆက်လုပ်ငန်းတွေမရှိလားရှိလားရှိပါတယ်စင်ကူကိုရီးယားဖက်ဆက်လုပ်ငန်းတွေမရှိလားရှိလားဖက်ဆက်လုပ်ငန်းဆိုသူလည်းပါတယ်ကိုလည်းပါတယ်ကဲတင်းညာကိုပါစားလို့လားပါဘူးပါရင်ဆွဲထား
ကဲဒီမှာတော့ဘာလဲနော်ကဲဒီနေ့မှာဖះရွက်လောက်အပြင်းမလို့နော်ဒါတော့မလို့ဒီမှာဒါတော့ယုံကြည်ရပါလေလို့နေမယ်မင်းမယ်အားလုံးနေမယ်နော်ကဲဒီနေ့ကလူပကပါလားတရားမှာတရားဘယ်သူပြူလာလဲတရားပြူလာအဲ့လိုဖះပြူလာပါတရားမှာတရားကျွန်တော်ဘက်ကချောင်းဘက်ကဆိုးစိတ်ရတော့မပါပါဘူးလို့အခုလိုခြေတော်ကိုမှန်ကန်စွာဝန်ခံနိုင်တာဘာတော့လဲဆိုတော့အဲ့လိုဝန်ခံနေတဲ့လူရဲ့အထင်မှပါရှိနေလို့လေနားလည်ပြီလားအဲ့ဒီယုံကြည်တဲ့ခြေတော်ပေါင်းတာမဟုတ်ဘူးအဲ့ဒီခြေတော်မှန်ကန်စွာဝန်ခံနိုင်တာအဲ့ဒီလူရဲ့အထင်မှပါရှိနေလို့လေယုံကြည်ခြင်းရှိလို့အခုစဉ်းစားကြည့်ပြီးခဲ့တဲ့တပတ်လောက်ကရံမှာဖြစ်တဲ့ကိစ္စအော်မှာကျွန်တော်ကပြောရင်တင်ကမယုံနိုင်ဘူးယုံခဲ့တဲ့အဲ့နဲ့ထောင်ဝါကိစ္စကြီးကိုကျွန်တော်တင်ကိုလာပြောတာကိုကျွန်တော်ယုံဘာလို့ပြောမလဲတင်ကဘာဖြစ်လို့အထင်မှယုံကြည်ရရှိနေရတာလဲကျွန်တော်တင်ကိုယုံကြည်ဘာလို့တစ်ခါမှမတောင်းဆိုသေးဘူးလက်ဆိုယုံကြည်ခြင်းဒီယုံကြည်ခြင်းဈာန်ခြင်းတစ်ဖြည်းဈာန်ခြင်းတစ်ဖြည်းဈာန်ခြင်းဒီလေဈာန်ခြင်းဒီလေဘုရားဝိဟိဈာန်ခြင်းစကားတော်ဖြစ်ဖြစ်ဈာန်ခြင်းဒီကိုကျွန်တော်မနေ့ကလည်းစပြီးအခုချိန်ကြီးကြားခဲ့တာဘသူစကားရဲ့လဲအဲ့ဒီဘုရားစကားကိုကြံပြောင်းအထက်မှာပါဖြစ်တယ်လေယုံကြည်ခြင်းဖြစ်တာဒါကယုံကြည်ခြင်းစကားလူရဲ့စိတ်ထဲကိုဝင်လာတဲ့အရာလားစိတ်ထဲကနေထွက်လာတဲ့အရာလားဝင်လာတယ်ပါတီပါတီတွေဝဲကုန်ယုံကြည်ခြင်းစကားလူစိတ်ထဲကိုဝင်လာတဲ့အရာလားစိတ်ထဲကနေထွက်လာတဲ့အရာလားကျွန်တော်မေးတဲ့နေ့ကကိုရီးယားနေတယ်ပါယုံကြည်ခြင်းစာလူစိတ်ထဲကိုဝင်လာတဲ့ຢာကစိတ်ထဲကနေထွက်လာတဲ့ຢာပဲ။စိတ်ထဲကနေထွက်လာတယ်။ကြိုက်တယ်။ဆုံး။ Okay နော်။နားတော့။ကျွန်တော်ဒီလ16နှစ်ညမြန်မာစာမင်း9:40မှာလည်းရစီးလာတယ်။16နှစ်16နှစ်ညကျွန်တော်အိမ်မှာကျွန်တော်ဗာဟင်းနဲ့စားတယ်သိလား။ကြောက်ကြည့်ကြောက်ကြည့်ချက်တာဟုတ်ပြီဝတ်တာအထင်ကြီးတဲ့လူမျိုးပေါ်လာတယ်။ညမှာအသားဆိုင်ထင်ကြီးရ။အောင်ကြည့်ပြ။အညာအထင်ကြီး။မူဟဲ့တာ။အခင်ရန်ဒီ။ Okay ။ကဲအခုပြောမယ်။လူ20ဖြစ်မယ်ဆိုလို့ရှင်အဖြေ20ထွက်လာတာ။ထပ်ကောင်းထပ်မယ်။ဟုတ်ပြီနော်။ပြောမယ်။ကျွန်တော်အဲ့ဒီညလက်ဖက်တော့မစား။တကယ်လက်ဖက်တော့မစား။ဘယ်လိုပြောမလဲနော်။ခုနဖြေလိုက်တဲ့အဖြေတွေကမင်းမယ်နော်ခုနဆရာကတော့ဒါနဲ့စားမယ်ထင်တယ်ဒါနဲ့စားတော့ပါလေဒါနဲ့စားမယ်ထင်ပါတယ်တို့ဖြေလိုက်တဲ့အဖြေတွေကတင်တို့ရဲ့စိတ်ထဲကိုဝင်လာတဲ့အဖြေလားတင်တို့ရဲ့စိတ်ထဲကနေထွက်လာတဲ့အဖြေအဲ့ဒါယုံရင်းလို့မခေါ်ဘူးအထင်လို့ခေါ်တယ်လက်ဆိုလူထင်သည့်အတိုင်းလူထင်သည့်အတိုင်းမှန်သောလက္ခဏာရှိတော်လေမှန်သောလက္ခဏာရှိတော်လေသုံးနိုင်သုံးနိုင်တည်ခြင်းသို့ပို့တော့တည်ခြင်းသို့ပို့တော့လမ်းတစ်မျိုးရှိလမ်းတစ်မျိုးရှိအဲ့တော့ဉာဏ်ဉာဏ်တည်ခြင်းအထင်နဲ့ကပြောဆိုတော့ဒါတော့မလို့အမโอเคเนาะဒါတော့မလို့စိတ်ထဲကထွက်လာတာဘာလို့ခေါ်လဲဆိုရင်းလို့ခေါ်တယ်အဲ sorry အထင်လို့ခေါ်တယ်စိတ်ထဲကဝင်တာကိုတည်နေဆိုမယ်ယုံကြည်ခြင်းဒီယုံကြည်ခြင်းဈာန်နာခြင်းအဖြစ်ဖြစ်ဈာန်နာခြင်းအဖြစ်ဖြစ်ဈာန်နာခြင်းဒီလေဈာန်နာခြင်းဒီလေဘုရားသခင်ဤဘုရားသခင်စကားတော်ဖြစ်ဖြစ်စကားတော်ဖြစ်ဖြစ်ဘုရားစကားကိုလူကရှာပြီးအထက်မှာပါဖြစ်လာတာလေယုံကြည်ခြင်းဖြစ်လာတာအဲ့ဒီဘုရားစကားကိုကြားပြီးအထက်မှာယုံကြည်ဖြစ်လာတဲ့လူကိုဘေးရလူကမင်းယုံကြည်ပါလို့ပါပြီးတောင်းဆိုနေစရာကောင်းလူသူ့အထက်မှာအလိုလိုပါရှိသွားတာလေယုံကြည်ခြင်းရှိတာဘသူကထည့်ပြလိုက်တာလေဘုရားဖြစ်တယ်နှုတ်ပတ်တော်ကြားနိုင်ရခြင်းဘသူကထည့်ပြလိုက်တာလေဘုရားသခင်ကထည့်ပြလိုက်တာโอเคနော်ဖျားတဲ့ကံဘလောက်ကောင်းမဲ့တယ်ဆိုကျွန်တော်တို့ကသူကဂျေဇုပြုံနေမှာကောက်သူပြုတဲ့ဂျေဇုကိုကျွန်တော်တို့ကိုယုံကြည်နိုင်ဖို့လေသူကပဲလုပ်ပေးတာဖြစ်တယ်ဟာလေလုယာကြည်စမ်းနော်လူကယုံနိုင်လားလုံးဝမယုံနိုင်ဘူးဒါပေမဲ့ဖျားတဲ့ကံကကျွန်တော်တို့ကိုဂျေဇုပြုံနေမှာကောက်သူပြုတဲ့ဂျေဇုကိုယုံကြည်နိုင်ဖို့ဘသူကပဲလုပ်ပေးရလဲသူကလုပ်တယ်အဲ့ဒါကိုနားမလဲဖျားကဘလောက်ဂျေဇုပြုပေါ့ငါတို့မယုံနိုင်ဘူးရတယ်ငါတို့လည်းယုံမှာပေါ့ကိုယုံနိုင်ရဲ့အကျင့်ဖြစ်သွားတာကိုယ်လည်းယုံနိုင်တဲ့ပေါင်းထည့်ကြတာအတ္တသိကြီးရလူပါမြောက်ဘုရားကအလုံးစုံနောက်ဆုံးပြမဆိုယုံကြည်ခြင်းဆိုတာကျေးဇူးတော်ဆက်တည်နေတဲ့အသေးမွန်းတစ်ခုပါပဲတကယ်ပေလားတကယ်မှန်တိုင်းအဲ့ကျေးဇူးတော်ပဲโอเคနားလည်ပြီနော်โอเคအဲ့တော့ခုဒီမှာခုတော့ပြန်ကြပါယုံခြင်းကိုပြောရစရာကိုပြောရင်အရှင်းပြတာပါ
တကားတို့နဲ့တကားနဲ့နှစ်ဖက်ဆိုဘောင်းမင်းနေရလဲ3နေရမှာ3ရတယ်ဘုံအသွေးလဲသွားရ3နေရရှိတယ်ညီမပြောမယ်နော်နံပါတ်1ကခင်းရောစီသွားတယ်အာဟေရောဝါစာဟေရောဝါစာခင်းကိုအငယ်7စနစ်ဒီနေ့ဟောရစာခန်းကြီးကိုပိုင်းစက်တဲ့စမ်ဒီနေ့ဟောရစာခန်းကြီးကိုပိုင်းစက်တဲ့စမ်ကဲနဲ့ဆိုအောင်ယခုမှယခုမှလူလက်ဖြစ်မလို့လူလက်ဖြစ်မလို့ဒီလောကနဲ့မဆက်ဆိုင်ဒီလောကနဲ့မဆက်ဆိုင်တော်ရချင်းနဲ့ဆုံးနေတော့တဲတော်နိုင်။တော်ရချင်းနဲ့ဆုံးနေတော့တဲတော်နိုင်။နောက်မင်္ဂလာအကျိုးတို့ဤနောက်မင်္ဂလာအကျိုးတို့ဤ ship right main ဖြစ်တော့ ship right main ဖြစ်တော့ဖြစ်တော်သည်ဖြစ်တော်သည်ငါတို့အဖို့ငါတို့အဖို့ခါဝရရွေးနှုတ်ခြင်းကိုခံရ၍ခါဝရရွေးနှုတ်ခြင်းကိုခံရ၍စက်အသွေးစက်အသွေးတော့အသွေးအသွေးနဲ့မဟုတ်နောက်အသွေးနဲ့မဟုတ်မိမိအသွေးတော်နဲ့မိမိအသွေးတော်နဲ့တန်ရှင်းရခန္ဓာတို့တန်ရှင်းရခန္ဓာတို့တခါလေးဝင်တော်မူဤခါဝရဝင်တော်မူဤငယ်၂၆ဆက်ပါပါမယ်လဲဆိုတာထိုတို့နဲ့အညီထိုတို့နဲ့အညီမှန်တော့မှန်တော့တန်ရှင်းတာခန္ဓာတို့ဤတန်ရှင်းတာခန္ဓာတို့ပုံဖြစ်တော့ပုံဖြစ်တော့လူတို့လက်ဖြင့်တော့တော့လူတို့လက်ဖြင့်တော့တန်ရှင်းတာခန္ဓာတွေတော့တန်ရှင်းတာခန္ဓာတွေဖြစ်တော်ဒီမဝင်ပဲဖြစ်တော်ဒီမဝင်ပဲဘာလို့အတွက်ကြောင့်ဘာလို့အတွက်ကြောင့်ယခုယခုဘုရားသခင်ရှိတော်၌ဘုရားသခင်ရှိတော်၌ကိုယ်ကိုပြခြင်းကကိုယ်ကိုပြခြင်းကကောင်းကင်ကိုယ်ထဲတော့ကောင်းကင်ကိုယ်ထဲတော့ဝင်တော်မူတဲတော်ဆောင်ရှိတယ်တာဝန်ကတဲတော်ဆောင်ရှိတယ်အာတဲတော်မောရှိတဲ့ထိုင်မှာဆောက်တဲ့တဲတော်မှာအဆင့်ခွန်းအဆင့်ရှိတယ်ဒါတော့တဲတော်ဝင်တကားခြေဝါရှစ်ပလင်ခြေဝါရှင်းအင်းတို့ရွှေမီးခုံတိုင်းရှေ့လုံးတင်းတဲ့စပွဲနတ်တာဘုံမီးရှိရာရွှေပလင်နဲ့နောက်ဆုံးပရိနေတက်တာပြောကြည့်စမ်းအဆင့်ခွန်းအဆင့်ရှိတယ်နော်အဆင့်ခွန်းအဆင့်ရှိတယ်အဲ့ Okay အဲ့တော့အဲ့တဲတော်မှာဖြစ်ရှိတဲ့ဤကြရလူကဖျားခင်ရှင်မှာပြည့်လွတ်ခြင်းခံရဖို့အတွက်ရစ်ကောင်ခုနလိုပေါ့နော်ရစ်ကောင်နဲ့ရစ်ပရောဟိတ်ကနေမင်းကနေရစ်ပရောဟိတ်တိုင်းတော့တဲတော်ရဲ့အတွင်းထဲမှာမရှိဘူးရစ်ပရောဟိတ်မင်းတပါးလည်းဝင်ရတယ်ဘာမှလို့လဲစာချဘုံကြီးပေါ့ဘုံကြီးလည်းတော့မရဘူးနော်ဝင်ရတယ်အဲ့ဒီရစ်ကောင်ကိုတတ်တယ်အသွေးကိုယူအဲ့ရစ်ကောင်တကောင်တော့ကိုရစ်ပြီးကြေးပေါ်ရစ်ပလယ်မှာတကောင်တော့ကိုမီးရှို့ရတယ်ပြီးမှအဲ့ဒီကထင်းစားကိုယူလာရတယ်ပြီးတော့မှအဲ့ဒီကောင်ရဲ့သွေးကိုယူတော့မှာတူတူပြောမယ်ဆိုရင်အသွေးဆုံးခန်းဖြစ်တဲ့ကျွန်တော်တို့ခု praise worship လုပ်တဲ့အခါမှာမျက်မှောက်တော်မျက်မှောက်တော် presence of god the very presence of god ကိုပြောတဲ့ဘုရားခင်မျက်မှောက်တော်ဖြစ်တဲ့အသွေးဆုံးခန်းလေးကိုအသွေးနဲ့ဝင်ရရှင်ပရောဟိတ်ကသွေးနဲ့ဝင်ရတယ်ဘာသူရှိလို့ဘာရောက်ဖို့လို့လဲဘုရားရှိကိုဘာသူကဘာအောင်မြင်ဖို့လို့လဲဘုရားကတဲတော်တစ်ခုလုံးဆောက်ရခြင်းအဆုံးအဆုံးဆုံးတော့ရှိရဲ့ချက်တီဥတီချက်တီဘုရားသခင်ကိုအသွေးပြောက်ပဲဒါပဲဟုတ်ပြီနော်ဘသူကဘာအောင်မြင်မှဖြစ်ပါလေဘသူရှိရပါရောက်ဖို့အရေးကြီးဆုံးလေโอเคဒီတိုင်းပဲသခင်ရှိခုတော်နဲ့အသွေးဟာဘသူရှိရောက်ဖို့လို့လဲယေရှုတော်နဲ့တည်းဘသူရှိရောက်ဖို့လို့လဲဒါတော့သခင်ရှိကားနဲ့မှာတည်ခိုင်းတယ်သူဘသူနာတော့လားခမီးတော်ဘုရားရှိတတ်ဖို့ဆိုခမီးတော်ဘုရားမြေကြီးမှာနေရလားကောင်းငင်မှာနေရလားမြေကြီးကငါ့ရဲ့ခြေတင်ရာခုံဖြစ်တယ်ယေရှုကဘုရားကမြေကြီးကငါ့ရဲ့ခြေတင်ရာခုံဖြစ်တယ်လို့ပြောလို့ဘုရားရဲ့ခြေတလုံးကအကြီးကြီးပဲဆိုတော့ခြေတလုံးကချောင်းကဘယ်လောက်ရှိလဲရှောက်ရှောက်နေတယ်ဆိုတော့အဲ့ဒါကအာဒီ omnipresence ဆိုဘုရားကင်ရဲ့နေရာတိုင်းမှာရှိတယ်တစ်ချိန်နဲ့နေရာတိုင်းမှာသိချင်းချင်းပမာဏကိုပြောတာဟုတ်ပြီနော်ခန္ဓာကိုယ်ကြီးပါရှိရှောက်မချင်ရတာနော်ဒါကခန္ဓာလေးမှာဆိုတော်တော်ကုန်မှာပဲဆိုတော့အဲ့ဒါ okay ဒါဆိုရင်ကောင်းရင်ငါ့ရဲ့ပတိဖြစ်တယ်ဘုရားခင်ကညီကြီးမှာနေရလားကောင်းနေမှာနေရလားကောင်းနေပါဒါဆိုတကင်ရှိရသူရခမီးတော်ရှိကိုတက်မှာဖြစ်မှာဟုတ်ဟုတ်ပြီနော်တကင်ရှိတဲ့ဘယ်ဘယ်ရှိတဲ့ရမလဲဒါဆိုခမီးတော်ကအောက်ရမှာနေရလားထက်ရမှာနေရလားဒါဆိုယေရှုတွန်းနေယေရှုအသွေးမတွန်းတော့လားယေရှုတွန်းနေအသွေးရညီကြီးပေါ်ကြတာကောင်းနေတယ်လားအာယေရှုအသွေးသွေးတို့အသွေးရမြည်ဒီဘဝကြာမှာဖျားခင်ရှင်မရောက်ဘာမှအထိပ်ပဲဘာလို့မလဲဒါဆိုစီးပွားတဲ့အတွက်မတန်ဘူးလားရမကိုက်ကောင်းကြီးတို့ထားပြီးလောကောင်လာရမှာသူ့အတွက်ညီတို့ကြိုက်ပြီးဝင်တို့တွေဘာလို့ဖြစ်ကြုံမလဲဖျားခင်ရှင်မှာအသွေးကဘယ်သူရှိရဖို့လိုပါလဲဖျားခင်ရှင်မှာ
เขาอยู่ชื่อต้นเนี่ยเนี่ยมีที่ว่าจะมาต้องมีแต่ละแต่ตอนอย่างนี้คุณอาจารย์ยูยูนี่ก็จบไปยูยูนี่ก็จบไปไอ้เนี่ยตัวเนี่ยต้องมีแต่ละมีที่ว่าจะละมีที่ว่าจะละကျွန်တော်ပြောပြမယ်ကောင်းကင်မှာတက်လာပြီဒီပေါ်ကြာတယ်ကျွန်တော်ငင်းမှုလာတာမဟုတ်ဘူးနော်နောက်ဆုံးတစ်ခါပြောရိုးရိုးလေးပဲပြောပါတိတ်ဟိုဘယ်လိုခေါ်မလဲမဆောင်းသွားပါနဲ့အဆုံးမရောက်သွားပါနဲ့ပြုတ်ကြလိုက်မယ်နော်အဲ့ဒီအတွေ့အကြုံကြီးပေါ်မကြာဘူးလားကြာပါလားကြာပါတယ်အဲ့ဒါလူကုန်နေဖြစ်တယ် main side not SID side SNGHD side အဲ့ဒါလူရှုတော့လူအမြင်တင်ဒီတမန်ကျမ်းတော်ကိုဖတ်လို့လူအတွေ့လူရှုတော့လည်းပဲမြင်နေရင်ဘယ်တော့မှဝိညာဉ်ရောက်တဲ့နားမလဲဆက်ချက်ဆက်ချက်လူမြင်ရမှန်တယ်အဲ့ဒါဒါမဲ့ God side ကတော့အဲ့အတွေ့ကဘယ်လိုရှိတိရောက်လဲ Hallelujah စာရန်46အငယ်၄လို့ဖတ်ရအောင်စာရေးစက်ချပိုင်းလေမြစ်တည်းမြစ်ရေစောတော့ဘုရားမကေညာညတ်ကိုတာရှိစံချွေးလမ်းစေတိုင်းโอเคနားတော့ပါနော်မြစ်တည်းမြစ်ရှိတယ်ကဲပြောမယ်မြစ်ဆိုတာကနေရကနဲ့မြင့်အောင်ဆီရတာမြင့်အောင်နဲ့နေအောင်ဆီရတာကြည်စံအခုဒီမြစ်ကတော့တဲ့ကြည်စံအမြင့်ဆုံးသောမြင့်ရာအရက်ကတော့အမြင့်ဆုံးသော highest place အမြင့်ဆုံးသောအချက်ကိုဆီသွားတာလေတုတ်တက်မြင့်တာမရှိတော့ဘူးအမြင့်ဆုံးလို့ပြောတာအမြင့်ဆုံးတဲ့ကိုဆီသွားတာအဲ့ဒီမှာဘုရားသခင်ကျင်းဝတ်တော်မူတဲ့အရက်ကိုရွှင်လန်းစေတယ်ကြည်စံဘုရားသခင်ကျင်းဝတ်တော်မူတဲ့အရက်ဘုရားသခင်စင်လုံးတော်ကိုချင်းချက်မရှိကျင်နဲ့စေတဲ့တခုတည်းသောအရာတွေပါလေဝေတော့ပြီလေပါလေတို့ရတော့ယေရှုရဲ့တို့ရတော့ဒါဆိုအဲ့ဒီမြစ်ဆိုတာဘာတို့ရတို့ရတော့ပြောရတယ်ယေရှုရဲ့တို့ရတော့ပြောရတာနားလည်ရင်တော့အဲ့ဒီမြစ်ကြီးဟာဘာတို့ရတို့ရတော့ပြောရတယ်ယေရှုခရစ်ရဲ့အေးရီမြစ်ကြီးလည်းဗျာဒီအစိတ်ကိုမကျင်းနိုင်နိုင်ချင်းနေမြစ်ကြီးလည်းဗျာမြစ်စိတ်တော့မကျင်းနိုင်ဆိုင်ဟန်မြစ်ကြီးလည်းဗျာမြစ်စိတ်တော့ကိုမကျင်းနိုင်ဆိုင်နိုင်ဘူးအဲ့ဒီမြစ်ဆိုတာကဘာတို့ရတို့ရတော့ပြောရတယ်အမြင့်ဆုံးသောဖျားကိတင်းတော်မှာရောက်ကိုစီတော်ပြီးတော့အဲ့ဒီအရက်ကိုကျေနပ်စေတဲ့ဝမ်းနောက်စေတဲ့ရှင်နှံအားရစေတဲ့ဆက်ကအဲ့ဒီမိဂေဒီယေရှုရဲ့အသွေးတော်ကိုပြောတာဟာလေလုယာအဲ့ဒါတော့ဆက်ပြီဒါဆိုယေရှုကအဲ့ဒီအသွေးကိုဖျားရှင်မှာပြောင်းလာပြနေပြီလားဘယ်တော့ထူဆန်းလဲတော့ပြောင်းမှာနားရတယ်တမတမဟောင်းကာလာကလေတမဟောင်းကာလာတော့ယေဘရဟိတ်ကလေမင်းဟာယေဘရဟိတ်မင်းဟာကဲတော့ရဲ့အတွေ့အဆုံခန်းကိုဝင်ခံဒီမှာတခြားတော့နောက်နော်ကဲတော့ရဲ့အတွေ့အဆုံခန်းကိုဝင်ခံဒီမှာတခြားလူတယောက်နဲ့ထိတွေ့ခြင်းမပြုရဘူးဒါတင့်ကိုဘုဂုတ္တရလည်းပြောင်းပြတာနော်ယေဘရဟိမင်းဟာတခြားလူတယောက်နဲ့ထိတွေ့ခြင်းအာဆက်ဆံခြင်းဖိနဲ့တကင်းနေခြင်းနန်းရှုံခြင်းလုံးဝမပြုရဘူးဘာကြောင့်လဲဆိုတော့သူကတကောလုံးတတ်ရှင်းပြီးတော့မှတခြားလူတယောက်နဲ့လက်ဆွဲလို့ဆက်လို့ထိလိုက်လို့အဲ့ဒီတခြားလူရှိအမည်အခြေရကဲတော့ရဲ့အတွေ့အဆုံခန်းကိုပါသွားလို့မရဘူးဘာကြောင့်လဲဖျားတဲ့တင်နှစ်ယောက်လက်သွားပြည့်စုံမှာဖြစ်လို့ရှင်းတော့တော့ပါတယ်နော်အတူတူမှာထိတွေ့ဒီမဟုတ်ဘူးမပြုတ်ရဘူးဘာကြောက်လဲဆိုဘယ်သူနဲ့တွေ့မှာဖြစ်တော့လဲဖျားတဲ့တင်ဒီကြမ်းမှာဒါမှနော်ကိုယ့်အကိုအိမ်မှာပြန်ထားကိုယ့်အကိုစိုက်နေမှာပြန်ထားပါခုနည်းနည်းကြာပါမှာဆိုတော့ရှင်ယောဟန်ခရစ်ယာန်ခန်းကြီး20 21ကိုဖတ်တဲ့အခါမှာယောဟန်20 21ကိုဖတ်တဲ့အခါမှာတခင်ရှိပါတင်းနေနေမှာကြီးမှာရှင်မှာထားနောက်လာရောကျန်တော့နော်ထားမှာလားအဲ့မှာမာရိကတင်းကျင်းကိုရောက်လာပထမတော့တင်းကျင်းစောင့်လို့ဘာလို့ထင်နေလားသူလဲအသွေးသားပြမိခင်တယောက်ပဲအကျမ်းကိုသူညွန်နေချာမှာပဲအဲ့တော့ယေရှုထားမှာတော့တင်းကျင်းစောင့်လို့ဘာလို့သူပထမထင်နေရလဲနောက်ကျတော့မှယေရှုမှတိတ်နဲ့တိတော့သူ့ညာမှာနေကြည့်ဘာတော့ပြောမလဲချစ်ချင်အားရဝန်တာပြီးဖတ်တော့မလို့ကတခင်ရှိပါရက်ဆက်တယ်ဖတ်ခဏတော့ဘာဖြစ်တော့အချင်းလေးမှာတဲ့ငါလေးလည်းပတ်စားတယ်ငါကမဖတ်နိုင်အောင်ဘာဆက်ပြောလဲတလားငါခမီးတော်ထံငါမတက်ရသေးဘူးအဲ့ဒါအလကားဖြစ်တာပေါ့နော်အားလုံးကကွင်းဆက်ရှိတယ်ကျွန်တော်လည်းအချင်းရမယ်တကယ်ပြောတာပြန်ပြောပြတယ်အဲ့ဒီကွင်းဆက်ကွင်းဆက်တွေချက်ထားတဲ့ဟာတွေအများကြီးရှိတယ်တကယ်နည်းနည်းတဲ့ဟာတွေအ
哎，那里地方，这里吃点东西的啊，这个我们说要不着，那叫曝光了，这个尽量不光了，那么是种累的呀的，这两天都不要，这两天都不要，排嘛那么点个呀，是不？所以，哎嘛，这个很好，各地不要吃啥来了，咱来干吃点毛肚，那么快呢？拍拍就把吃掉。所以，一种吃呢，都多呢，啊对个，一种是没吃呢，都怪不都吃老偏了。所以。哎，老偏的，这么好嘛？路得跟西瓜带了的，莫为孬。如果嘛，路来偏了，一路个在那嘛啥子？当你地面上路带了来，农民俩啊，走路一一路是没吃到吃到的路啦。这么好弄了，路偏的一路是，啊，苦了吃到过来一路是没吃的，偏回西瓜嘛，对家的，是噻。这么好弄啊，路偏的一路是个，哎，这里生意啊，对面门那个嘛，等你偏回西嘛，偏路怎样？咱们还过十片的，包烟嘛，或者十片的块砖片哦，等你呢，掏了，先生，不要讲了，掏了 ，OK， 那到今晚不让我们留点留的，掏了，别，留点，留点片，阿弥陀佛，那到今晚适当的叫他发点啥个，别吸毒片的啦，别流毒片的啦，我话就算别的多了啦，培养个流水的啦。哎，困难底下嘛，吃点油，就那倒来点的，叫明白了，明白了，就那油倒来点。哎，那个鸡鸭蛋呐，鸡鸭蛋落来，倒点鸡鸭蛋落来。好了，对家了。对过个锅里要等那倒点油，过就搞个就那些鱼来嘞，就那对三四的吃点就是话说，就俺用不到，要么蛋落就用不到。来看看，来没看见啥嘞？哈哈哈！看到没？等下，阿蛋从那那桌上来，桌子上来以后，就拿些嘛拿吃，就拿最水皮的 ，very sensitive， 他妈是不是？第一个没蛋，我了就拿面条嘛，那么看不着。他第一个过度蛋的嘛蛋呢，没蛋的嘛蛋，咱们就拿第一个蛋呢，就拿面来做，就拿来看那个。他说第一个来看那一天哈，一蛋落了，来看那个有个干蛋落了。包皮了，哪来皮了？哪来皮了？得看了，三股皮有没有生蛋皮起来？谁那个三股的啊？棉麻生的了？哪来皮了？第一个蛋呢，出来就那里啊棉料，没来看那个，没蛋不是就那里啊棉料，来么看看？他说蛋你没蛋你啊，棉麻皮哪个？来看那肉嘛，吃啥了？哪来的？哪来吧？伢子看伢再有几件干嘛？蛋那个外脏没得了，对啦，都洗过，都要给他吃完了哦。好嘞，就这样。俺当蛋个白天没去皮下看，没蛋糊着，俺就聊了好年了。哦，好嘞，就这样。啊，说爱情吧，皮下看，隔了刚有那千块钱，隔了刚对了，隔了刚皮下看那千。快点的，搁那搞表演，快点干嘛？啊，太松了，你奥松快了，奥松了，你太松快了。啊，包你包不了，阿爸你包不了。包了。啊？没没有嘞？包了。到底要包？那就阿爸你包，阿爸你包，快点干嘛？是吧？好的，咱们那边来干，太松奥松那钱快多了。哎，那过来是偏的，没弄那俺那心嘛，快点要对了，讲。没有那俺那心嘛，谁当嘛？没查着，记着，把谁当没查着？哎，搁那个变谁多了是讲解心了。因为俺老娘奶奶把咱也搞弄了，哎，搁那个变臭的，是吧？不容易呢，变那个，哎，现在刚开光的，搁那个。他怎么了？哎，那节奏都快了 ，OK 呢？哎，注意安尼呀，注意安尼呀。家里讲，过不过年了咯？没有，家里讲，看你十年，看你这三年实际，家里十年，这三年实际，家里讲，看你十年，半年这三年实际，咋地啦？我们无奈，无奈，知道。
ောက်တို့ချောက်သည်သူတို့သည်ဘုရားရဲ့တရားဖြင့်၎င်းမိမိတို့သက်သေခံတဲ့နှုတ်ကပတရားဖြင့်၎င်းအောင်မြင်၍အသေးခံခြင်းအားဖို့တက်ကိုမနေကြောကြ။ငါတို့ညီကိုများကငါတို့ပြန်ပြီးရှိတော့နိုင်နေညံ့မပြတ်အဖြစ်နေတော့ရန်သူတဲ့ဘယ်သူပါလဲ။ဘယ်သူလဲ။ဒါတော့ဒီဆာလံတော့ဒီသားပဲ။အဖြစ်နေတော့ရန်သူဘယ်သူလဲ။ဆာလံ။ဆာလံရဲ့အတိတ်ပဲကရန်သူပဲ။မာနရဲ့အတိတ်ပဲကလှည့်ထားတာ။ဆာလံမာနဆိုလှည့်ပြတော့ရန်သူ။ဟောโอเค။အဲ့တော့ငါတို့ညီကိုများကတော့ငါတို့ပြန်ပြီးရှိတော့နိုင်နေညံ့မပြတ်ဖြစ်နေတယ်တဲ့။တင့်ကိုဘုရားသခင်ကထာဝရသရှင်စေသူဖြစ်စေပြီ။ဟုတ်တယ်နော်ဒါပေမဲ့တင့်ရဲ့လုံရက်ကိုကြည့်ပြီးတော့မှတင့်ရဲ့ဖြစ်ရက်ကိုမဟုတ်ဘူးနော်လုံရက်ကိုကြည့်ပြီးတော့မှစာရင်ကဖျားရှိမှာတော့တိုင်းဟာကိုတော့ပြောတော့လေထုံးနေကြလေတကယ်ပြောင်းလဲတယ်ပြောပြီးတော့မှတိကောလိနေတာပဲမဟုတ်လားဟုတ်လားဟုတ်လားဟုတ်ဟုတ်ဟုတ်แกตรงนั้นฉันก็จ้องแล้วนี่จ้องแล้วเนี่ยนอกบ้านอ่ะพี่มาลงได้นี่สิล่ะพี่มาลงได้นานอยู่เนาะไม่ได้เสร็จกันดีแล้วดีเลยเอาแต่จั่วเลยโกเนี่ยสะสมเปลี่ยนมาบ้างสะสมเปลี่ยนจริงกิดดังส่วนเองฉันก็จ้องก็ดีป่ะไอ้หลุลงแยกเนี่ยฉันก็ว่าหมาได้เฉยๆมาไม่ยอมที่ตัวนี้လူဟောင်းဖြစ်နေလောက်ရမားနေရလားလူတစ်ဖြစ်နေမားနေရလားလူတစ်ဖြစ်နေမားအဲ့ချင်းနေမရှိလားရှိလားရှိတယ်အဲ့နာဒီကိုစာတန်ကတွေ့ဘယ်သူရှိတော့တိုင်ရတယ်ဒါကိုတော့ပြောတော့ကိုတော့သားဆိုဘာကောင်ကျလို့ဖြစ်နေမဟုတ်လားဟုတ်လားတိုင်နေမဟုတ်လားဟုတ်လားဟုတ်တယ်အေးစာတန်ကသူကအသွေးတော်သဘောပေါက်မှဆိုလို့ရှင်သူကတော့တော့တိုင်ကြအကြောင်းရှိလားအသွေးတော်ပြန်တိုင်ထားလို့ပြီးပြီဆိုတော့သူနားလည်သွားရင်ပြဿနာမရှိဘူးလေအဲ့တော့အသွေးတော်မြင်လားလုံရက်တော်မြင်နေရလားလုံရက်အဲ့တော့သူ့မှာတိုင်ရာရှိနေတာဟုတ်ဟုတ်ပြီနော်အသွေးတော်မြင်ရင်တိုင်ရာမရှိတော့ဘူးဟုတ်တော့ဟုတ်တယ်နော်သောတိုင်တဲ့ခါကျတော့တခင်ပြောချက်ချင်းဝင်တယ်အယူကံဝင်တယ်ကိုတော့မှန်တယ်ဒီကောင်ဆွတ်ဆွတ်တယ်လို့တကယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်သွန်းတဲ့အသွေးရသူ့ဆွတ်ဆွဲတဲ့တည်းအဖြစ်တွေလောက်ပါတယ်ဟာလေလုယအာမင်ဆန္ဒပါဇက်တွေတော့ရှုံးနေပါရောကျွန်တော်လည်းအဲ့လိုဝေဟားလိုက်တချို့ပါထင်တယ်လားဆရာရဲ့အဲ့ဒါတော့ license ပေးသလိုဖြစ်သွားတယ်မပေးခင်ကမလုပ်တာကြောက်နေတာအဲ့တော့ license ပေးတဲ့သူဖြစ်ဖြစ်သွားရောဆောင်တော့ရမယ်နော်တိတ်ချနာတော့အရက်တော့တဲ့လူရှိမှာဒီတနာတော့အရက်တော့တဲ့လူတယောက်ရှိမှာစကားနှခုံးပြောင်းနှခုံးပြောင်းအရက်တော့တဲ့ယုံကြည်သူတယောက်ရှိမှာစကားနှခုံးပြောင်းမင်းအဲ့ဒီအချက်ပဲစိတ်ပင်တော့နော်တင်းပြေလိမ့်မယ်မင်းကောင်းကြီးလည်းရုပ်တရင်ခဏလိမ့်မယ်အဲ့တိုင်းနဲ့မင်းနေမင်းအသိတော့ဘယ်လိုလာမယ်ဒီပုံစံကြီးနဲ့မင်းအရမ်းမားလိမ့်ပြီဒါပထမချက်ကဒုတိယချက်ကစပြောအန်ကြီးမင်းလုံရကြောင်းမင်းနိုင်ငံနဲ့ကြားထဲမှာကြိုးစားမှရှိပါဘူးကွာဂျေဇုတော်ကငါ့ကမှာတော့တော်မင်းကမှာလည်းတွင်ကြီးစွာလောက်ပြီးသားပြန်ကြည့်နောက်ချက်တယ်လို့အရင်ကတော့တည်းနောက်ချက်တယ်လို့တောက်နေတဲ့မင်းကိုလည်းတက်တက်တည်းပဲချက်တယ်ဟာစဉ်းစားပါသင်အဲ့အရင်ကမှနေရာမှာသင်ဝင်ပြီးနေကြည့်ပထမစကားနဲ့ဒုတိယစကားဘယ်ဟာသက်သာစရာသူဒုတိယစကားပထမစကားနဲ့ဒုတိယစကားကလမ်းမှန်ကိုဘယ်စကားကပိုရောက်စေလဲထင်လဲဒုတိယစကားကျွန်တော်အဲ့တော့နားမယ်တော့ပထမစကားကတော့ကွာလောက်နေတာတင်းကြီးဒီနေ့များတော့ခရင်ရတယ်အဲ့တော့အပေါ်ရန်ကြီးကိုစွတ်တော်ပြီးလူရဲ့အပြင်ပိုင်းကို focus စွတ်စွတ်လုပ်တာသူဖြစ်ဒီကိုရီးယားဆိုဆို formula တွေမှာပဲရှိအဲ့ပိုင်းကိုရှက်တော့တဲ့အခါလူရဲ့တော့စင့်ပါမယ်နဲ့ဟန်ဆောင်ကြိုးစားနေရတော့တာသူပေါ်ကျင်တာအပြင်ပိုင်းပေါ်တဲ့ဒီရှိစားမလို့ဘယ်ချောင်းပြောရမှာမဟုတ်ဘူးနော်အဲ့ဒီပဲလုံးဝမသက်ရောက်ဘူးအဲ့ဒီအတွင်းကြီးလမ်းပဲလေအပေါ်ရန်ကိုလှည့်စားလို့ဒီပဲထိဆက်သွားမှာလေစဉ်းစားကြည့်တော့မယ်ပြစားမှာအမှန်ကတော့စားမှာပေါ့ကဲဘာအမတားမှာလေးတယ်နဲ့ကောင်းကင်းကြီးစီကတော်မောင်ကလည်းအရှိန်နဲ့လှိမ့်စင်းလာတဲ့အချိန်မှာတက
တဲ့အားတန်ပါလေဆိုတော့မိုက်တိုက်ဆန်နဲ့လူမျိုးဆရာတော်ကညာခွက်လိုက်တယ်ညာကအိုက်ကားကိုတုံပြီးတော့ထိန်းထားလိုက်တာဆန်းကြည့်ပါပါလာမှာတော့ကြောက်ပြီးတော့ဒါမဲ့လူပိန်ပိန်တိတိတယောက်ကကားရှိကနေနဲ့ break ကိုနင်းလိုက်ရင်ကားကအတွေ့အထိနဲ့မတင်မတူဘူးတော့လူကအပြင်ကပဲထိန်းကျင်တာလေထိန်းနေတော့လည်းမကောင်းဘူးအထိန်းနိုင်တော့မကောင်းဘူးသိချမှတ်တာပါ law နဲ့ grace နဲ့ပါပါလေဒီလား very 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 different between these two words ဒီစကားလုံးတစ်ခုကြားမှာအမတန်မှကွာထားတယ်လေက grace ကဘယ်တော့မှတင်မမလို့လောကဘယ်တော့မှ supply လို့ဒီချမှတ်တာ grace ကအမြဲတမ်း supply လို့တယ်လောကအမြဲတမ်းတင်မလို့တယ်ပြည့်ညက်ကအမြဲတမ်းတောင်းဆိုတယ်တောင်းဆိုတာပဲသူကတော့တယ်ဂျေဇုတော်ကဘယ်တော့မှမတောင်းဆိုဘူးသူ့ဘက်ကနေအကုန်လုံးပေးတာအကုန်လုံးပေးတာတောင်းဆိုတဲ့ကတောင်းဆိုခံရတယ်လို့တောင်းဆိုနေတဲ့လူကအပြန်လာအရန်ပြန်မှန်းဒါမဲ့အဲ့ဒီဂျေဇုကကျွန်တော်ထဲကနေကျွန်တော်ပြုတ်နေတဲ့ကမ္ဘာပေးချက်ချက်ကအသက်ဝင်လာတယ်ဒါလည်းဆိုပါကြောင်းမူတာကြောင်းမူတာတင်လို့ဒီတင်လို့ဒီအလိုရှိစေခြင်းကလည်းကောင်းအလိုရှိစေခြင်းကလည်းကောင်းအကျင့်ကျင့်စေခြင်းကလည်းကောင်းအကျင့်ကျင့်စေခြင်းကလည်းကောင်းစေတနာတော်အပြင်စေတနာတော်အပြင်တင်လို့အတွင်းမှာတင်လို့အတွင်းမှာပြုပြင်တော်မူသောသူကပြုပြင်တော်မူသောသူကဘုရားသခင်ကြီးဘုရားသခင်ကြီးကျွန်တော်အတွင်းကလည်းခုနကအတွင်းကလည်းဂျေဇုကကျွန်တော်အတွင်းကလည်းထိန်းလာတဲ့အခါမှာအဲ့ဒီဂျေဇုကကျွန်တော်ကိုကျမ်းသာဖတ်တဲ့လူရောဖြစ်လာစေတယ်အဲ့ဒီဂျေဇုကကျွန်တော်ကိုခုနလိုဒူးဆက်ကိုဆုံးတက်တဲ့လူတော့ဖြစ်လာစေတယ်။အဲ့ဒီဂျေဇုကခံဆောင်ပြီးချစ်တဲ့ဘဝမှာတုတ်ပြီးအမှန်ကချစ်တတ်လာစေတယ်။အဲ့ဒီဂျေဇုကကျွန်တော်တို့ကိုချမ်းသာဖတ်တတ်လာစေတယ်။အဲ့ဒီဂျေဇုကကျွန်တော်တို့ကိုမှန်သောအတ္တမှာရက်တည်တတ်လာစေတယ်။ကိုယ့်ကို struggle လုပ်နေ